ပြီးတော့တရားပွဲစတဲ့ကျင်းပတော်မှာဖြစ်ပါတယ်အဲ့ဒါကြောင့်တရားပိုင်ရှင်ဖြစ်တော်မူသောကျေးဇူးရှင်မြတ်စွာဘုရားအားနမောတတ္တသုံးခြင်းဖြင့်ဘုရားကတော်ကြပါစုခင်ဗျာနမောတတ္တဘဂဝါတော်နမောတတ္တ ဓမ္မတံဘုဒ္ဓတာနမောတတ္တဘဂဝါတော်အရဟတောသမ္မာသမ္ဗုဒ္ဓတာဒီကနေ့က2019ခုနှစ်အောက်တိုဘာလ23ရက်ဖြစ်ပါတယ်ရွှေတောင်မြို့သာသနာ့ပြည်မှန်တော်ကြီး၌ဆက်လက်ကျင်းပမြင်ဖြစ်သောဝိပဿနာပညာမိတ်ဆက်ကိုဆက်လက်ဆွေးနွေးပါမယ်။ကျွန်တော်တို့မီဒီယာနေပြီးတော့ဘဝဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးခဲ့ပါတယ်နော်အဲ့ဒီခေါင်းစဉ်ကမပြီးသေးဘူးနော်ဒီနေ့အဆုံးသတ်ပြီပဲတဲ့ပထမပိုင်းနေနဲ့မိမိတို့ရဲ့ဘဝအကြောင်းကိုအမှန်တမ်းသိတဲ့အခါကျတော့ရုပ်နာခန္ဓာ၅ပါးတို့ဖြင့်ဘဝကိုသွားနေရတယ်ဆိုတဲ့အသိပေါ်လာတယ်နော်စောစောတုန်းကတော့ဒီသဘောကိုမသိတဲ့အခါမှာစကားပြောတဲ့အခါမှာထည့်ပြောတဲ့ ဆက်သွေးရေးဆိုင်ရာသကလုံးကိုပဲအဟုတ်ရှိတယ်လို့ထင်မှတ်ပြီးငါ့ကိုယ်ငါ့ခန္ဓာသိတဲ့စိတ်ကိုလည်းပဲငါ့စိတ်ဆိုပြီးတော့အဲ့ဒါလိုအမှတ်မှားတာကိုတင်ညာဝိပ္ပန္နတာလို့ခေါ်ပါတယ်เนาะဘုရားရှင်ကကျွန်တော်တို့အဲ့ဒါနဲ့ဘဝတစ်လျှောက်လုံးလာခဲ့တာအဲ့ဒီတင်ညာဝိပ္ပန္နတာဆိုတဲ့အမှားကြီးဟာလည်းပဲဘုရားမပွင့်သောကမ္ဘာမှာပြင်လို့မရပါဘူးเนาะဘုရားမပွင့်သောကမ္ဘာမှာ
ါတယ်ကဲအဲ့ဒါကြောင့်မလို့နော်ဘုရားပွင့်ခိုက်ကျွန်တော်တို့ရကျေသောဝိပဿနာပညာကိုဆက်ပြီးဆွေးနွေးပါမယ်တဲ့ကဲမနေ့ကတော့စကားသင်တဲ့ဟာလေးပြီးတဲ့အခါမှာလူသားတယောက်ကိုစာသင်တယ်ဆိုတဲ့အကြောင်းကိုဆွေးနွေးရမယ်တဲ့နော်စာသင်တဲ့အခါမှာတစ်ဖက်ကလည်းသင်ကြားပြသသူကိုဆရာမလို့ပညာနဲ့နာမည်ပေးထားတယ်အဲသင်ယူသူတို့တပည့်လို့ပြညက်ကအမိထားပါတယ်တဲ့နော်ပရမတ်နဲ့ကြည့်ရင်တော့ဆရာရောတပည့်ဟောဟာယုတ်နဲ့နာမည်တဲ့နော်ဒါဒီအလုံးမမိဘူးအလိုကြည့်ပါတယ်အကြောင်းပြညက်နဲ့ဘယ်လိုသွားတယ်ပရမတ်နဲ့ဘယ်လိုသွားတယ်ဆိုတာကိုယောဂီတို့ရဲ့အသိဉာဏ်မှာရှင်းလင်းပြတ်သားခဲ့ရဲ့အဲ့ဒါဝိပဿနာဉာဏ်ဖြစ်ပြောင်းလဲနိုင်ပါတယ်တဲ့
နံခန္ဓာကတော့၄မျိုးပဲအလုပ်လုပ်ပါတယ်မှတ်တဲ့စိတ်ကိုတင်ညာသိတဲ့စိတ်ကိုတင်ညာမှတ်တာကိုတော့တင်ညာเนาะသိတာကဝေဒနာခံစားတာကဝေဒနာတဲ့တိုက်တွန်းတာကစေတနာเนาะအဲ့ဒါလို့ဒါကအတူောက်ပဲရေးထားတာတဲ့တကယ်လို့ခန္ဓာ၅ပါးကိုခင်ဗျားတို့ပရိစ္ဆသမုပ္ပါဒ်ဒီမှာရွတ်ဆိုနေတဲ့အခါကျတော့ဝိညာဉ်ကိုဝိညာဉ်နဲ့ခန္ဓာလို့ခေါ်လိုက်တယ်တင်ညာကိုတင်ညက်ခန္ဓာလို့ခေါ်တယ်ဝေဒနာကတော့ဝေဒနာခန္ဓာလို့ခေါ်တယ်စေတနာကတော့သင်္ခါရခန္ဓာလို့เนาะဒါတော့ပါဠိစာပြေအပြောင်းလဲရှိပါတယ်ဒါဟာနံခန္ဓာပါပဲတဲ့เนาะအဲနံခန္ဓာနဲ့ကျွန်တော်တို့မြန်မာလူမျိုးတွေစာသင်တဲ့သဘောလေးကိုပဲပြန်ပြီးလေ့လာရင်မြန်မာလူမျိုးတွေဟာငငယ်တွေကလေးချောင်းမြင့်တဲ့စာသင်တာတဲ့เนาะကျွန်တော်တို့လေရည်လာလေးနဲ့စာသင်တော့မြန်မာစာပြီးအစကတော့ဝါလုံးကစတာပါပဲတဲ့ဘုရားစတော့နော်မြန်မာကြီးကတော့ဒါကိုဘာလို့ခေါ်လာတော့ဝါလုံးအင်္ဂလိပ်ကတော့ဘာခေါ်လာတော့ဇီရိုလို့လည်းခေါ်တယ်အိုလို့လည်းအေးအဲ့ဒါပြည့်ညတ်ချက်ကြီးပဲတဲ့နော်အဲ့ဒါကြောင့်မို့လူမျိုးမတူဘူးဆိုရင်စကားလုံးတွေဘာသာတွေ language ကွဲသွားလိမ့်မယ်တဲ့အဲ့ဒီအဘာပေါ်မှာရှိတဲ့ language ပေါင်းအလုံးကိုပြည့်ညတ်လို့ခေါ်ရပါတယ်တဲ့နော်ဘုရားရှင်လည်းပဲအိန္ဒိယမှာပွင့်တော်မေဂရာတိုင်းကသုံးခဲ့တဲ့ပါဠိနဲ့စကားပြောတော့ပါဠိ language စာပြည့်ညတ်ပါပဲတဲ့သို့တော်လည်းပဲဘုရားရှင်ကအိန္ဒိယမှာပွင့်လို့ပါဠိနဲ့ဟောခဲ့တာခမည်းတော်ကတမကောင်းဘူးတကယ်၍သာဘုရားသာမြန်မာပြည်မှာပွင့်ခဲ့ရင်မြန်မာလူဟောမှာပါနော်ဒါတွေကတော့ language အခက်အခဲဖြစ်ပါတယ်ကြည့်အဲ့ဒါကြောင့်မြန်မာလူမျိုးဖြစ်တော့မြန်မာလူမြန်မာပြည့်ညတ်ချက်တွေနဲ့တပည့်လူတွေကိုသင်တော့ဝါလုံးရေးမယ်လို့ပြောတော့တပည့်ကမကြောက်လားကြားလားကြားတာဘာစိတ်ဖြစ်တော့သောတာဝေလူကြားရင်တင်ညာမမှတ်ဘူးလားအဲ့ဒါလို့ပြောတာတဲ့အဲ့တော့ဝါလုံးဆိုတဲ့အတန်အတွက်ကိုစတင်ပြီးနန္တရားကမှတ်လိုက်ရတယ်တဲ့ဝါလုံးကိုမမြင်ဘူးသေးဘူးတဲ့เนาะအဲ့တော့ဆီယမတ်လူသူကလေးချောင်းမြင့်ရဲ့ကလေးကနေဝါလုံးကိုဒီလိုဆွဲမယ်အပေါ်မြင်းချောင်းကိုထိမယ်အောင်မြင်းချောင်းမှာပြန်ဆုံးရင်ဝါလုံးလို့ခေါ်မယ်ဆိုတော့မြင်သွားပြီတဲ့မြင်တာကိုတော့ပါဝိညာဉ်လို့ခေါ်တော့သကုဝိညာဉ်လို့ခေါ်တယ်သကုဝိညာဉ်ဖြစ်ရင်တင်ညာကမှတ်တယ်သောတာဝိညာဉ်ဖြစ်ရင်အတင်ညာသုတိမှာမြင်တာလည်းမှတ်ပါသည်ကြားတာလည်းငါရဲ့အလုလားနံရဲ့အလုလားသူဟာသဘာဝတရားတဲ့ဘုရားကနော်ခိုင်းသည်ဖြစ်စေမခိုင်းသည်ဖြစ်စေ auto function လို့ခေါ်တယ်တဲ့သူတို့ကအဲ့လိုလုပ်နေတာအဲ့ဒါလေးကိုစီယမကသူ့ကိုမရေးခိုင်းနေမှာထခါထခါပြောတော့အတန်တွက်တင်ညာသောတာဝိညာဉ်ဖြစ်နေတင်ညာကထခါထခါမကြောက်ဘူးလားထခါထခါမှတ်လို့ရှိရင်စွဲသွားလို့ဘာလို့ခေါ်တော့ဥပါဒံအတိမှလည်းစွဲတယ်အမှတ်မှလည်းစွဲတယ်ခံစားမှုလည်းစွဲတယ်အာထုတ်မှုလည်းဘယ်လိုအာထုတ်တာလဲတဲ့စေတနာနဲ့တိုက်တွန်းအာထုတ်တယ်ဆိုတာဆီယမပြောတာကိုနားဆိုင်ထောင်အောင်စေတနာကတိုက်တွန်းတယ်ဆရာမပြောတဲ့စကားလုံးကိုမြင်အောင်စေတနာကနံခန္ဓာကိုတိုက်တွန်းလို့အဲ့ဒါကိုသင်္ခါရခန္ဓာ function လို့ခေါ်တယ်နော်သူကဥဆောင်ရတာတဲ့အဲ့တော့ဒီဝါလုံးလေးကိုမြင်နေမှတ်မိသွားပြီဝါလုံးလို့ဆိုတဲ့အတန်အတွက်ကိုလည်းမှတ်မိသွားတယ်ပုံတန်တန်နဲ့အတန်အတွက်နှစ်ခုတွဲပါပြည့်စုံတယ်တဲ့အဲ့ဒါပြည့်ညတ်ပြီပဲအဲ့အဲ့လိုဒီကလေးမှတ်မိသွားတာကိုတော့ပတ်ဝန်းကျင်ကဘယ်သူမှတ်နေတယ်တဲ့နော်တပည့်စာသင်နေတယ်လို့ပြောတာကတော့ပြည့်ညတ်ပါပဲ။ဟုတ်ပြီလား။ကဲအဲ့တော့ဒီကလေးမှတ်မိပြီဆိုတော့သူ့ကလေးကိုအခုဥပါဒံအကြောင်းသင်နေတာ။ဒီနေ့သင်မှာဥပါဒံပဲ။ဘာလို့သင်ပါလဲ။ဥပါဒံဆိုတာအစွဲလို့အလုံးနားလေတဲ့။အဲ့ဥပါဒံဆိုတဲ့သဘာဝတရားကြီးဟာလူသားဒီမှာလွှမ်းမိုးထားတဲ့ရုပ်ခန္ဓာမှလည်းစွဲမယ်။နာမ်မှလည်းစွဲမယ်။အစွဲမှနှမျိုးစလုံးလုပ်ပါတယ်။အခုဒီကလေးရဲ့နံတရားလေးကိုထည့်ပေးနေပြီတဲ့အဲအခုစာရေးတော့မယ်ဆိုရင်ဒီကလေးရဲ့ရုပ်ခန္ဓာကိုဆွဲအောင်ခိုင်းဖို့လိုတယ်အဲ့ဒါကြောင့်သူ့ရဲ့ညာလက်ကလေးနဲ့ရေးခိုင်းပါတယ်မာနေရေးခိုင်းတာတော့ညာလက်ဆိုဒီမှာငါလားရုပ်ခန္ဓာလားရုပ်ခန္ဓာတဲ့သူစတင်ပြီးတော့လေ့ကျင်တော့ညာလက်နဲ့တပည့်လူသူကစတင်ပြီးဆွဲတဲ့အခါမှာမကျွမ်းကျင်ရင်ဝိုင်းသလားအဲမကျွမ်းကျင်ကိုမဝိုင်းတာတဲ့ဒါဆရာမလူသူကသိတယ်အဲ့ဒါကြောင့်လေးချောင်းမြင့်နဲ့လေးမျက်နှာအင်စာမပေးလိုက်ဘူးလားပေးလိုက်လားအေးအဲ့တော့ကလေးလုတ်သူကလေးချောင်းမြင့်နဲ့အင်ရောက်တော့အတန်တွေကောလေကြီးရောဖြိုင်းလူမလုပ်ဘူးလားလုပ်လားရေးတိုင်းရေးတိုင်းဝါလုံးဟောအတန်လည်းထွက်တယ်ရေးလည်းရေးတယ်စိတ်မှလည်းဆွဲအောင်လုပ်ပါသည်
ယုတ်မှလည်းအဲ့ဒါလို့လောက်တာကိုဥပါဒဏ်နဲ့ခန္ဓာဖွဲ့တယ်လို့ခေါ်ပါတယ်เนาะဒီလိုသဘာဝတွေရှိကြောင်းသင်မပြီးတော့သဘောမပေါက်ဘူးတဲ့เนาะစာပြီးမှဥပါဒဏ်နဲ့ခန္ဓာဆိုတာသကလုံးလို့ထင်နေတယ်တဲ့ function ခေါ်တယ်เนาะလုပ်ငန်းရဲ့သဘာဝပါတဲ့အဲ့ဒီတော့မှဒီကလေးဟာ၄ချောင်းမြင့်နဲ့ရေးတော့ကျွမ်းကျင်သွားတော့ဝါလုံးရေးတဲ့အတ္တဉာဏ်သည်နံခန္ဓာမှာလည်းပဲဆွဲသွားပြီ။ယုတ်ကလည်းဆွဲသွားပြီ။ practice လုပ်လို့ကျွမ်းကျင်သွားတာကိုဆွဲတယ်လို့ခေါ်တယ်တဲ့။နော်။ဘုရားရှင်ပြောတဲ့ဥပါဒဏ်နဲ့ခန္ဓာဆိုတဲ့စကားလုံးတို့သည်စာအုပ်ထဲမှာရှိတာမဟုတ်သဘာဝတရားတွေတဲ့။ဒီခန္ဓာရဲ့လုပ်ငန်းရှင်တွေဟာလုပ်ငန်းလုပ်နေတာတွေရည်ဒီသဘာဝတွေပါလားလို့ဆက်ဆက်ပြီးသင်မပြီးရင်ပါဠိကအဓိပ္ပာယ်တစ်မျိုးကိုလုပ်တာကအဓိပ္ပာယ်တစ်မျိုးဖြစ်နေတယ်တဲ့เนาะဒါကြောင့်မလို့ဘုရားရှင်တရားတော်ဒီအာလုံးဟာခန္ဓာ၅ပါးနဲ့တိုက်ရိုက်ဆက်သွယ်နေပါတယ်တဲ့ကြည့်အဲ့ဒီ၄ခြင်းကံလေးဝါလုံးလေးဒီကလေးရပြီဆိုတော့နောက်ထပ်သင်မခက်တော့ဘူးဒီလိုရေးတာကာကြီးခါခွေးနဲ့အခရာအာလုံးကိုလည်းပဲတပည့်ရဲ့နံခန္ဓာထဲမှာရောက်သွားပြီတဲ့ချိန်ဖန်များစွာကြက်မှတ်တော့မဆွဲဘူးလားဆွဲလားအဲ့ဒါဟာခင်ဗျားတို့ငေငယ်ကနှစ်အလီကိုမကြက်ခဲ့ဘူးလားတစ်ချိန်နဲ့ကြက်တာလားချိန်ဖန်များစွာကြက်ရလားအဲ့ဒီတုန်းကငါကြက်တယ်လို့ထင်ခဲ့တာတဲ့တကယ်တော့ဒီနံခန္ဓာထဲမှာရှိတဲ့တင်ညာဥပါဒံဖြစ်အောင်ချိန်ဖန်များစွာကြက်ခဲ့လို့ဒီနေ့ထိမေ့သလားမမေ့ဘူးလားအဲမမေ့ဘူးတဲ့ကဲအဲ့ဒီဟာလေးဟာကြက်အောင်တဲ့နော်အဲ့ဒီအစွမ်းကြီးအခုပြောနေတဲ့ဟာကြီးကျွန်တော်တို့အားလုံးကဝိပဿနာဆိုဒီမှာသဘာဝကိုသင်တာဖြစ်ပါတယ်အဲ့ဒါကြောင့်မလို့သင်ကြားသမျှအကြောင်းအရာတွေထဲမှာသဘောပေါက်အောင်တတ်ချင်ရင်ကိုယ့်ကကိုယ်စဉ်းစားပါဒါကျွန်တော်တို့ဆရာကြီးကလေ့လာနေတယ်တခါတည်းပြေးလိုက်တယ်ဆရာလုပ်သူကသင်ပေးတာကိုတော့သူတမရလို့ခေါ်တယ်ဘာလို့ခေါ်တာတော့ဆရာလုပ်သူကသင်ပေးမယ်တဲ့အကြောအမြင်ရောခင်ဗျားတို့တွေ့နေတာဟုတ်ပြီလားအဲ့ဒါဒီကိုမမေ့ဖို့ဒီခင်ဗျားတို့ကိုယ်တိုင်ဟုတ်သလားမဟုတ်သလားစဉ်းစားရမယ်တဲ့အဲ့ဒါကိုစိန်တာမရလို့ခေါ်တယ်တဲ့ဘာလို့ခေါ်တော့အဲကျွန်တော်ပြောတာကိုနားထောင်လို့ရတဲ့အသိဉာဏ်ကိုသုတမယဉာဏ်လို့ခေါ်တယ်အဲ့ဒီရဲ့သဘာဝတရားတွေမမေ့အောင်ထိမ့်သိမ့်ရမှာကခင်ဗျားတို့ရဲ့တာဝန်နဲ့အဲ့ဒါကိုတော့ပါဠိလိုစိန်တာမယဉာဏ်လို့ခေါ်တယ်တဲ့ဒီနှစ်ချက်ပြည့်စုံပြီဆိုရင်ခမည်းတော်အာထုတ်တဲ့အခါကိုတော့ဘာဝနာမယဉာဏ်လို့ခေါ်ပါတယ်တဲ့နော်ဝိပဿနာဟာ systematic approach နဲ့ဘုရားရှင်ကပြဋ္ဌာန်းခဲ့တာဖြစ်ပါတယ်တကယ်စနစ်တကျရှိချောင်းကိုသင်ပေးသူမပေါ်သောအခါဗျံပလာပဲထင်နေတယ်နော်ဒါကြောင့်မလို့သင်တဲ့သူမှတာဝန်တပိုင်းရှိသလိုလေ့လာတဲ့သူမှလည်းတာဝန်ရှိတယ်တဲ့စကားလုံးမှမရရပါဘူးသဘာဝကိုရောက်အောင်စင်စားဖို့လိုတယ်တဲ့။ကောင်းပြီ။အခုကျွန်တော်တို့ငငယ်တုန်းကအလီတွေချက်ခဲ့တယ်တဲ့။နော်ကျွန်တော်တို့ကနန်းတွေရောမတွက်ခဲ့ဝရတွက်ခဲ့လား။အဲအဲ့လိုအခုတွက်ခဲ့တော့အခုလိုညီမချင်းလေးနှစ်ခုတဲ့ကျွန်တော်တို့ကရေးမယ်တဲ့။ဟုတ်လား။အခုလိုရေးတဲ့အခါမှာဟုတ်ပြီလား။အဲ့ဒီလိုပု္ပ္ပာလေးနှစ်ခုပေးရင်ဘေဟာကမှန်ပြီးဘေဟာမှားနေတယ်တဲ့။အောက်ကမှန်နေအပေါ်ကမှားတယ်အဲ့ဒါကိုဘယ်လိုလုပ်သိလဲဒီကနန်းကြီးဟာနှစ်ကနန်းသုံးကနန်းဒါမြောက်ရမယ်ဆိုတာကျွန်တော်အခုသင်တာလားတဲ့မူလာဒန်းကသင်လိုက်တာလားအဲ့ဒါဒီအားလုံးအခုချက်ချင်းပြောနိုင်တာဟာလက်နဲ့ရေးတာလားစိတ်နဲ့ပြောချလိုက်တာအဲ့ဒါကိုငငယ်တုန်းကစာပေရစိတ်တွက်လို့မခေါ်လားခေါ်တာစိတ်တွေ့ဆိုတာငါလှုပ်တဲ့အလုပ်ကိုပြောတာလားစိတ်မှာအလုပ်လှုပ်တတ်တယ်လို့ပြောတာလားဒီလိုဆိုစိတ်မှာအရေးချင်းမရှိဘူးလားရှိတာအဲ့ဒီတော့မမေ့အောင်မှတ်ခေတာငါလားစိတ်လားအဲ့ဒါလို့နားလည်မှနံခန္ဓာဟာအဲ့ဒါလို့အလုပ်လှုပ်တယ်လို့သိမှာတဲ့ယုတ်နံယုတ်နံဆိုတာအလကားသက်သက်ဘုရားပြောနေတာမဟုတ်ဘူးတဲ့တော့အဲ့ဒါကြောင့်မလို့သဘာဝတရားတွေကိုစဉ်းစားတတ်အောင်အဲကျွန်တော်တို့ကအခုလိုစနစ်တကျနဲ့ကျူးစားပြီးရှင်းပြနေတာတဲ့ဒါမှဝိပဿနာဉာဏ်ဖြစ်ပါတဲ့ဟုတ်ပြီလားကဲအခုသဘိုင်းပြီးသွားပြီတဲ့အခုကာကြီးခါဝေးရေးတတ်ပြီတင်ညာဥပါဒဏ်ထဲမှာဆွဲသွားမယ်တင်ညာဥပါဒဏ်နဲ့အတူတွဲပြီးတော့ဆွဲတဲ့ဟာကယုတ်မဟုတ်ဘူးလားဟုတ်လား
Yuka, Arikaliha, Nyabeleku, Swedwara, Sajira, Belela, Nyanela, Era Kanangababe, Ludiago Sadena, Kanabanabaro, Ero Sadena, Kanangabama, Kawai, Lekuwe Kawai, Chirago Kama, Mahu, Sajiro, Chirago Yimala, Nene Yimala, and Lene Yira, Rabira, Leka, Yukana Kome, Nankanaga, Liku, Diduzu, Sadena, Ngala, Tula, Kanangabala, Kanangababe, Ede, Edelutine, Mulanam, Aulamlava, Ubadane Kanda Suda, Swemdwala Dwala, Yomale, Swede, Namale, Swenanga Banakusuedo, Lehu, Yoga Banakusuedo, Ela Yamalu, Bali Sabima, Ubadane Kanda Navalu Yivare, Pelu Yitado, Ubadane Kanda Navale, D. Upa dana kanda sura sakalo dili the bo pao al lila jalo no Buddha di dana ma ai sakalo ha tei yiji ba de ke khu tu ga mulana lo tin ni bi ha ka ji kha kwe pi lo kanan ta cha di kle u tin me tin tin ne nau sa mwe me phi ya la phi ya la ไอ้คลีอ่ะลีน้ำไม่เอาล่ะเอาล่ะเอ้อล่ะกูรอมูลาดันเอาเลยเป็นดันเอาโนมูลาดันเอาดูกูมูลาดันอุปาทานเนี่ยขันธ์ละขอว่าบาอุปาทานเนี่ยขันธ์ละหุบล่ะตู้เนี่ยอุปาทานเนี่ยขันธ์อีแท้มานังขันธ์5อุสงเนี่ยอุปาทานเนี่ยขันธ์5มูลาดันปัญญาดิไม่มีรู้เอาล่ะไม่มีรู้เอาล่ะเอ้อซามวยผีดาบลาไม่มีตะเลรู้สิดาไม่รู้ล่ะ สามวยกันเนี่ยวินตัวเราบ้ามาปามตัวกูยี้เสียอะไรตะคู่เว้ยไม่รู้ล่ะกูเต็นเอาอ่ะเช็คให้ได้มาร์เก็ตเด็กสปุ๊กดิกูไอ้มามาท้ากันกูลาท้ากันล่ะบ้านเนี่ยผีอ่ะเราซิงเนี่ยผีอ่ะเต็นญาติเนี่ยมามัดท้าเราเปลี่ยนไม่ทุบล่ะทุบล่ะเอ้อหลูเปล่านี่ล่ะทุบต่อมาทุบแต่ป่าเส้นนี่เมียๆมาเห็นดิลูกอ๋ออ๋อเอ้อน่ะงาเยอีจวนน่ะสึกแกอีจวนน่ะ เอ็ดลูกเปล่าล่ะเอ้อเจ้ามึงอุปาทานเนี่ยขันธ์อะไรมาเพียงแต่ปัญญาเดียวก็ไม่รู้เอ้ยไอ้เรามูลาธาเอาเนี่ยญาติไหนงานอ่ะอัตถะนั้นปิゅล่ะอเลนั้นปิゅล่ะเอ้อแกอเลนั้นเนี่ยสาติยินดีใต้แม่พ่อกูล่ะหุล่ะอเลนั้นเอาเนี่ยอุปาทานเนี่ยขันธ์อะไรไม่เอากูล่ะยောက်ล่ะดิรู้สึกว่าอุปาทานเนี่ยขันธ์โสดีมาเยินนี่มาล่ะจี้ทวานนี่มาล่ะจี้ทวาดากูพ่นผิวเลยรู้ขอบาเลยหุบล่ะ เมียเนี่ยหารอมบ่ปอเนาะเออมูลาดันเอาเนี่ยคลีกูบาตะขึ้นพี่รออัตถะนั้นไอ้อัตถะนั้นสรุปว่าเราနိုင်ငံมาဒီနေ့เสดามရှိဘူးล่ะจิตาแกอัตถะนั้นเอามีสรุปว่าဒီឧបาทานเนี่ยขันธ์อีอ่ะอัตถะนั้นឧបาทานเนี่ยขันธ์ดีโลเนี่ยหลุดตาเดียวแกឧបาทานเนี่ยขันธ์ดียันนี่ดาล่ะโตดเนี่ยดาล่ะเออไอ้เราเดเวลลอปเมนต์หรือคอเอ้ยเมนทัลเดเวลลอปเมนต์หรือคอว่าเลยเนาะ physical development and mental development ဆိုတာ နှစ်ခု ပေါင်းတာလူသားရဲ့အဲ့ဒါကိုအည်သွေးလို့ခေါ်တယ်အဲ့ဒါကိုအင်္ဂလိပ်လိုတော့ပါစနယ်လီတီလို့ခေါ်ပါတယ်ဟုတ်ပြီလားကဲအခုပြောပြီးတဲ့အခုလို့အထက်တန်းအထိပညာတွေသင်နေတဲ့အခိုက်မှာမိဘကြီးကဘာပြောတယ်ထင်လို့သားတွေသမီးတွေကိုနော်ပညာတတ်စေခြင်းလားမတတ်စေခြင်းလားတတ်စေခြင်းတယ်မိဘတိုင်းတတ်စေခြင်းတော့မင်းပညာကောင်းကောင်းတောင်းတယ်မမအောင်လားမလား เมปัญญาตัดเองอย่าชี้ผิดมั้ยไม่เปล่าล่ะเปล่าล่ะอย่าชี้ผิดบังอ่ะออกมาทายอ่ะมั้ยไม่ชี้หลุดจริงอ่ะไม่สู้มาล่ะเออตัวเหมียวใครอ่ะมั้ยอ่ะเอ้อโหลเนี่ยมีบ่าเนี่ยซ้อมมาดาฮะอัตตะกูชอกไคหน่าล่ะอัตตะกูเหมี่ยวไปเนี่ยล่ะเอ้อนิชาเว้ยกระบามาไอ้ไต่ตัวนี่ล่ะตบบ่พี่เนาะดากูเปยปุ๊ดาไปติเลยปุรุษินอารมณ์บ่มาไม่ติปุรุษินอารมณ์บ่มาไม่ติตัวไอ้อัตตะนี่กูตนอาไม่ไปไล่ล่ะตุยไล่ล
ငါပညာတောင်သင်ရမယ်ဟောယုံနံပါဒလားအဲ့ဒါလို့ပြောတာတဲ့ဘဝကြီးကငါပညာတောင်သင်ရမယ်ဆိုကြောင်းသွားတိုင်းကြောင်းသွားတိုင်းကိုငါစာသင်နေတယ်လို့မသိဘူးလားသိလားဟောအဲ့တော့ငါစာသင်နေတယ်သူတို့သင်ညာထဲမှာငါကအရင်မရောက်ဘူးလားရောက်တော့တော့မှဘာတွေရောက်တာလို့ပညာရက်တည်းဒါဆိုရင်ဥပါဒဏ်နဲ့ခန္ဓာထဲမှာအစောဆုံးရောက်နေတာဘာတဲ့တို့အဲအဲ့ဒီနောက်မှဘာတွေရောက်လာတို့အဲသင်ကြားရှိဦးတဲ့ပညာတွေရောထပ်မထည့်ဘူးလားထည့်လား
ဲ့ဒါလူပြောနေတာအဲ့တော့ဘယ်ပညာပဲထဲတိုင်းထဲတိုင်းငါနဲ့တပါလဲဝင်လားဝင်လားလေးနာအောင်တာသူများအောင်တာလားငါအောင်တာလားဟောငါဝင်သွားပြီအလေရာအောင်တာသူများအောင်တာလားငါအောင်တာလားငါဝင်သွားပြီအထက်သားအောင်တာသူများအောင်တာလားငါအောင်တာလားဒီလိုဆိုဥပါဒဏ်နဲ့ခံရမယ်ငါဝင်တဲ့အရင်အတွက်ကမများဘူးလားများလားအဲ့ဒါကြောင့်ဖြစ်ရတာခက်တယ်တဲ့ဘုရားကသူပြောလိုက်တယ်သောပေါ့ပြီနော်အေးအဲ့ဒါလို့သွားတဲ့အပြင်မဲ့မိဘတွေကနောက်တာထတ်ထက်ပေးသေးတယ်ကိုယ်ကလေးတွေကိုမယိုင်းစေချင်တာလားယဉ်ကျေးစေချင်တာလားအေးလူကြီးသူမရှိမှကုန်းသွားတဲ့အဲ့ဒါမှတ်ထားရတယ်မဟုတ်လားဟုတ်လားအဲ့လူကြီးသူမကိုပေးလက်နှစ်ဖက်နဲ့ပေးရတယ်ဟောမမှတ်ဘူးလားမှတ်လားဘုရားစီကြီးတွေ့ရင်လည်းအုပ်ချီရတယ်ဘုန်းကြီးရဟန်းတွေ့ရင်လည်းအုပ်ချီရတယ်လို့သင်ပေးတဲ့ယဉ်ကျေးမှုတွေရောမထက်တာဘူးလားထက်တာလားဘယ်ထဲမှထက်တာလဲဥအဲအဲ့ဒါလို့ပြောနေတာဥပါဒံရဲ့ခန္ဓာဆိုတာသကလုံးမဟုတ်ဘူးသဘာဝတရားကြီးစိတ်ဤသဘာဝတရားလို့ခေါ်တယ်သဘောပေါက်ပြီနော်အေးအဲ့ဒါလို့ねအတန်ပညာလည်းထက်ထားတယ်ယဉ်ကျေးမှုတွေလည်းထက်ထားတယ်ဟုတ်ပြီလားဓလေထုံးစံတွေရောမထက်ဘူးလားထက်လားအေးကြောင်းသွားနေနော်သွားခြင်းဟာမသွားနဲ့မင်းမြင်းကြားကကူမပေါလားပါလားစီကန်ဒီဟောကျောင်းမတက်လို့ရှိရင်အစိမ့်နဲ့ဘာညာဝဲရမယ်မမှတ်ထားဘူးလားဩယဉ်ကျေးမှုတွေဓလေထုံးစံတွေအဲ့ဒါကြောင့်ဥပါဒဏ်နဲ့ခန္ဓာထဲမှာထိတ်ဆုံးရတော့ဘာရောက်နေလဲငါနဲ့တွဲပြီးတော့ယဉ်ကျေးမှုတွေမပါဘူးလားပါလားမြမဓလေတွေရောမပါဘူးလားပါလားအဲ့တော့သက်ဆိုင်ရာပညာတွေရောမပါဘူးလားပါလားဒီလိုဆိုဥပါဒဏ်နဲ့ခန္ဓာကြီးကသေးသေးကြီးလားအကြီးကြီးလားအကြီးကြီးတဲ့ဟုတ်ပြီလားအဲ့ဒါလုံနဲ့ဖွင့်ပြိုးလာခဲ့ရတယ်ဒီလိုဆိုတော့ဒီဥပါဒဏ်နဲ့ခန္ဓာဖွင့်ပြိုးမှုဒီအလိုလိုလားလိလသင်ကြားမှုပါတာလားအဲဒါကြောင့် Binlandian training မပါဘဲနဲ့လေဥပါဒဏ်နဲ့ခန္ဓာမဖွင့်ပြိုးဘူးတဲ့သဘောပေါက်ပြီနော်အဲ့ဒါကိုကိုကြီးကိုသွေးလို့ဒီနေ့သိပ်ပေါ်အင်္ဂလိပ်ကခေါ်ထားတာဟုတ်ပြီလားကဲကောင်းပြီအထက်တန်းအောင်သွားပြီကဲဒီမှာစတော့မယ်မြန်မာနိုင်ငံမှာအထက်တန်းအောင်ပြီဆိုတော့တက္ကသိုလ်ပညာမရှိဘူးလားရှိတာအဲ့တော့မြန်မာနိုင်ငံမှာဒီနေ့ထိကတော့တက္ကသိုလ်ပညာကိုခင်ဗျားတို့စေတန်းအောင်တဲ့အမှတ်နဲ့ပဲခွဲတယ်ပုပ္ပလာဟုတ်လားနော်စေတန်းအောင်တဲ့အမှတ်နဲ့ခွဲတော့သူ့စရိုက်တိုင်းလိလာကြအောင်တော့ကဲခင်ဗျားတို့ဒီရွှေတောင်မြို့ကနေတငယ်ချင်းတွေစေတန်းအောင်တာမရှိလားရှိလားအကဲစငယ်ချင်း၃ယောက်အတူတူစေတန်းအောင်တယ်ပေါ့ဟုတ်ပြီလားတကြောင်းနေရထွက်တော့ဥပါဒဏ်နဲ့ခန္ဓာမတူလားတူလားအဲစေတန်းအတူတူအောင်တယ်တက္ကသိုလ်ဝင်ငယ်လျှောက်တော့အမှတ်ကတော့မတူတော့တက္ကသိုလ်ကြတော့တူအောင်မလားအဲကောင်းပြီကဲတယောက်ကတော့ဆရာဝင်ရတယ်ဘာသင်ရမှာလို့ဆေးပညာတယောက်ကတော့အင်ဂျင်နီယာပညာမရှိဘူးလားရှိတာတယောက်ကဥပဒေဆိုတော့ရန်ကုန်တက္ကသိုလ်မသွားဘူးလားသွားလားသွားပြီဟုတ်ပြီလားဆယ်တန်းတော့ကတော့တခါနဲ့ပေါ့တဲ့တက္ကသိုလ်တက်တော့တခါနဲ့ကြာသေးလားမကြတော့သင်ကြားတဲ့နှစ်ကတော့တူသေးလားအဆေးပညာကသူ့နှစ်နဲ့သူ့အင်ဂျင်နီယာကသူ့နှစ်နဲ့သူ့ဥပဒေကตุ๊นเนี่ยตุ๊อธีธีไม่เต็มแล้วเต็มล่ะเต็มแล้วเบ้แท้โอ้แท้တော့เอ้อุปาทานเนี่ยขันธ์อายุแท้တော့เอตะหยอกก็เสียဝင်ภွေไม่ย่าတော့เสียဝင်ผิดไม่ตัวล่ะอินจิเนียร์ภွေย่าတော့อินจิเนียร์ผิดตัวเลยอุริภွေย่าတော့แหละอุริปัญญาရှင်ไม่ผิดล่ะผิดล่ะอ๋อเออแล้วตัวรู้อุปาทานเนี่ยขันธ์อายุเนี่ยมาดีปัญญานี้ยกตัวတော့อุปาทานเนี่ยขันธ์เจ้าตา3หยอกตูได้ล่ะမတူတော့ဘူးစေတန်းနဲ့ဝန်သာတူတာလေအခုတို့ဥပါဒတဲ့ခန္ဓာရဲ့တို့နောက်ခံပညာတွေကတယောက်တောက်တူသေးလားမတူတဲ့ခါကျတော့ဆရာဝန်ရဲ့ပြုမှုနေထိုင်တဲ့အမှုအရာကဆရာဝန်ဆိုက်ခိုက်ဖြစ်သွားတယ်ဩအင်ဂျင်နီယာတက်တဲ့ပုဂ္ဂိုလ်ကအင်ဂျင်နီယာဆိုက်ခိုက်ဖြစ်သွားတယ်ဥပဒေတက်တဲ့လူကဥပဒေအမှုအရာနဲ့ဖြစ်သွားတော့တို့သုံးယောက်ဤအမှုအရာခေါ်သော behavior ဟာတူသေးလားအဲ့ဒါကိုအုတ်ချုပ်တာဥပါဒံပဲတဲ့ဘုရားကလူတွေရဲ့အမှုအရာနဲ့ behavior တွေပြောင်းလဲသွားတာဘသူရဲ့ကွာသွားတယ်လို့ဥပါဒံနဲ့ခန္ဓာကွာသွားရင်အပြုအမူဓလေ့စရိုက်တွေကွာသွားမယ်တဲ့ကဲနောက်တတိယကစစ်သေးဝင်ရင်ဘူမှုကြီးမဖြစ်ဘူးလားအမှုရတူလားဩဘာကွာသွားတယ်ဥအေးအဲ့ဒါဘုရားရှင်ရဲ့ဒေသနာကရှင်းအောင်လောကကြီးနဲ့ပတ်သက်လို့မလွဲအောင်ဟောထားပြပါပြီတဲ့เนาะကိုကိုတိုင်းကမလေ့လာဘူးတော့ဘုရားရှင်ရဲ့ဒေသနာဟာဒီလောက်မြင့်မှန်သိကိုမသိပါဘူးတဲ့เนาะအဲ့ဒါကြောင့်မလို့ဥပါဒဏ်နဲ့ခန္ဓာကွာသွားတော့ဇယိုက်ဒီကွာသွားပြီးပြောဆိုဝေကွာသွားပြီးနိဗ္ဗာန်ထိုင်မှုနေကွာသွားပြီတဲ့အဲ့တော့ဆရာဝန်ကဆေးဥမှတာဝန်ထမ်းဆောင်ပဲအင်ဂျင်နီယာကလည်းပဲဆောက်လုပ်ရေးမှဥပဒေရလည်းပဲရှင်းနေပညာလေးနဲ့သူတာဝန်သူမယူဘူးလား
ရန်ကုန်မြို့မှာအလုပ်လုပ်နေတယ်တဲ့တချိန်ကျတော့ဒီတငယ်ချင်းတယောက်ကဒီမိမိတို့ရရွာကိုပြန်မလာဘူးလားအပြန်မလာတော့တငယ်ချင်းတယောက်မတွေ့ဘူးလားတွေ့လားအတွေ့တော့သူတို့ရှေးဟောင်းနှောင်းပြစ်တွေမပြောလားပြောလားအဲအဲ့ဒီခါကျတော့မင်းနဲ့ငါနဲ့ဘောဟုတ်ပလားပြောကြဆိုကြတယ်ကဲသူတို့သုံးယောက်ရှိနေတဲ့အချိန်မှာပဲတဲ့ခင်ဗျားတို့ရက်ွက်တရားလူတယောက်ကလာပြီးတော့စကားပြောတယ်ကျမညာဖြားတယ်တကူလဲပူတယ်အန်လဲအန်တယ်ဟုတ်ပြီလားအဲ့တော့ကျမဘာလို့ရမလဲလို့ပြောလားပြောလားအဲ့ဒါတငယ်ချင်း၃ယောက်မကြောက်လားကြားလားအဲ့ဒီအမျိုးသမီးပြောတာကရင်လူလားမြန်မာလူလားမြန်မာလူပြောတော့မြန်မာလူမျိုးဖြစ်တဲ့၃ယောက်စလုံးအတိတ်ပဲရောမသိဘူးလားသိလားဒါပေမဲ့ဘာလို့ပါလို့၃ယောက်စလုံးပြောနိုင်တယ်လားဘယ်သူကပဲပြန်ပြောတော့ဘာကြံတဲ့နေရာကဘာလို့မပြောတာအားလေလားမြန်မာလူပြောတာသိရသားတဲ့ကြံတဲ့နေရာကတော့မပြောနိုင်ဘူးဟိုလူကပဲပြန်ပြောနေတယ်ဘာဖြစ်လို့တော့အဲ့သူ့ကိုပြောနိုင်တဲ့အကြောင်းအရာကဆရာဝန်ဥပါဒဏ်နဲ့ခန္ဓာထဲမှာမရှိလားရှိတာအဲ့ဒါကိုပြန်ပြီးထုတ်လိုက်တယ်တဲ့အဲ့ဒါလို့ပြောတာဟုတ်ပြီလားအဲ့တော့မှမင်းပါရာစီတမောလေးတော့ကွာတောက်ထားပါလောလောဆယ်အဲ့ဟုတ်ပြီလားလောလောဆယ်တော့ဆံပြုတ်ကလေးစားထားပါသုံးရက်လောက်တော့ဒီခါမှအမှမစားပါနဲ့စသည်ဖြင့်ရည်လည်းမချိုးပါနဲ့ဘသူကပြောတော့အင်ဂျင်နီယာပြောလို့ရလားမရပါဘူးတဲ့အဲ့ဒါဆိုဘာအသုံးကျလဲဥပါဒဏ်နဲ့ခန္ဓာသည်အသုံးတည့်သလားမတည့်ဘူးလားအဲ့လိုသူပြောနေတာတဲ့ဘုရားရှင်ကအဲနောက်တယောက်ကလာတော့ဩကျမတို့ဟာဒီတော့မှပူလာပြီတဲ့ဟုတ်ပြီလားမြန်ကုန်မြို့ကကျမတို့သားတွေကဟောလား air conditioning နှလုံးတော်ပူလိုက်တယ်ဟောအိမ်မှာလည်းအဝတ်လျှော်စိတ်နဲ့ rice cooker တွေနဲ့ဆိုတော့မီးအားမနိုင်ဘူးလို့ထင်နေကျမဘယ်လိုလုပ်ရမလဲလို့လာပြောတော့သုံးအောင်ဆိုလို့မကြောက်လားကြားလားအဲ့ဒါကိုဘသူကဖြည့်ရှင်းပေးလို့အဲအင်ဂျင်နီယာဖြည့်ရှင်းပေးတယ်အဲ့တော့သူဥပါဒဏ်နဲ့ခန္ဓာထဲမှာရှိတော့ထုတ်မပြောလားပြောလားအဲ့ဒါဆရာဝန်ကပြောလို့ရလားမရဘူးဒါဥပါဒဏ်နဲ့ခန္ဓာဆိုတာအဲ့ဒါလို့ထိမ့်ချုပ်ထားတာတဲ့ကဲနောက်တရားကတော့လာပြီတဲ့ကဲဆရာကြီးတဲ့ကျမအားတဲ့ဂွေတို့ချီစားတာတဲ့ဟောကျန်တဲ့အိန္ဒိယကတော့ရတယ်တဲ့ဆရာလန်ဒီကအိမ်ကမိမကြီးကသုံးလားရှိပြီမပေးဘူးတဲ့ကျမဘာလို့ရမလဲမပြောလားပြောလားကျမကတော့စိတ်တူနေတယ်သူကရိုက်ပလိုက်မှာအာမလုံနဲ့ခင်ဗျအမှုဖြစ်မှာမပြောလားပြောလားအဲအဲ့တော့ဥပဒေအရဘယ်လိုဘယ်လိုစာနဲ့အကြောင်းကြားမယ်ပြီးတော့မြန်ရင်ရုပ်ကိုဥတိုက်ရှောက်ရမယ်ဆိုပြီးပြောတာဆိုတာဘာသူတို့ဥပဒေပညာရှင်အဲ့တော့သူ့ရဲ့ဥပါဒဏ်နဲ့ခန္ဓာထဲမှာမရှိရင်ပြောလို့ရလားအဲ့ဒါကိုပြောတာတဲ့ဒါကြောင့်မလို့ဥပါဒဏ်နဲ့ခန္ဓာဟာအရေးကြီးသလားမကြီးဘူးလားအေးအဲ့တော့ဥပါဒဏ်နဲ့ခန္ဓာဖွံ့ဖြိုးဖို့ဒီအလိုလိုဖွံ့ဖြိုးမှသာလေ့လာသင်ကြားမှုလိုပါသလားအဲ့ဒါကြောင့်မလို့တာမန်ဆရာဝန်ဖြစ်ုံနဲ့အာမရတဲ့ပုဂ္ဂိုလ်တွေကပြင်ပစီကြံဒီဖတ်မယ်လိုက်လေးလာမယ်ဆိုရင်သူ့ရဲ့ဥပါဒဏ်နဲ့ခန္ဓာကြီးကမသာဘူးလားသာလားလူတယောက်ရဲ့အရေးအချင်းစီတဲ့ by landing training လုပ်ရင်မရဘူးလားရလားအဲ့ဒါကိုဉာဏ်ဝရိယပါပဲဘာနဲ့ချုပ်ထားတော့ဉာဏ်ဝရိယမသိငယ်ဘူးလားသိငယ်လားအဲ့ဒါကိုဉာဏ်ဝရိယလို့ခေါ်တယ်ဘုရားကပြောနေတာကဲကောင်းပြီရဲ့ဒီဥပါဒဏ်နဲ့ခန္ဓာကိုရပြီဆိုတော့ခမည်းတော်ပရိစ္ဆတ်သမုပ္ပတ်နဲ့ဆက်ဆက်ပြီးလေ့လာပြီးမယ်ဟုတ်ပြီလားပရိစ္ဆတ်သမုပ္ပတ်မှာဒီစာကြောင်းလေးရှိတယ်ဥပါဒနာပစ္စယမရှိဘူးလားရှိလားဥပါဒနာပစ္စယဘဝရှိသလားမရှိဘူးလားဒါပရိစ္ဆာသမုပ္ပါဒ်မှာရေးထားတာဒါကို apply လုပ်တော့မှာဟုတ်ပြီလား apply လုပ်တော့မှာဆိုတာဘဝကိုစရှင်းမယ်ဘဝဆိုတာဘဝကိုပြောတာဘာကိုပြောတာလဲအဲဘဝကိုပြောတာဘဝဆိုတာအလုံးမလုံးဘူးလားလုံးလို့လားကမ္မဘဝကိုပြောတာကံသုံးပါးမလုံးဘူးလားလုံးလားလက်သမားလည်းကံသုံးပါးပဲဆရာဝန်လည်းကံသုံးပါးပဲအင်ဂျင်နီယာလည်းအဲ့ဒါလို့ပြောနေတာအဲ့ဒါကိုဘဝကိုဘာဘဝလို့ခေါ်လို့ကံမဘဝကံသုံးပါးနဲ့ဘဝကိုမသွားဘူးလားသွားလားအဲ့ဒီကံသုံးပါးကိုဥပါဒံကထိမ့်ချုပ်ထားတယ်တဲ့ဥပါဒံကထိမ့်ချုပ်တဲ့အတိုင်းခမည်းအပြုအမူတွေလုံနေတာလို့အိဆာကထိုးပြလိုက်တာတဲ့ကဲဆရာဝန်ဥပါဒံကသူကံသုံးပါးကြီးလက်သမားလုံးမှလားဆေးကုမှလားဩဟုတ်ပြီလေအင်ဂျင်နီယာဥပါဒံကောလက်သမားလုံးမှလားအင်ဂျင်နီယာလုံးမှလားအေးအဲ့လိုပြောနေတာဥပဒေဥပါဒဏ်ကောဥပဒေယုံမှလုံမယ်ရှင်းနေလုံမယ်လဲထွန်းမလားမဟုတ်ဘူးအေးအဲ့လိုပြောနေတဲ့စာကြောင်းကြီးတဲ့ဥပါဒဏ်ပစ္စယဘောဆိုတာမိမိတို့ရဲ့ဥပါဒဏ်ကကိုယ့်ဘဝကိုချုပ်ကန်ထားတယ်တဲ့ဥပါဒဏ်နဲ့ခန္ဓာကောင်းလေကောင်းလေကံသုံးပါးကကောင်းလေပဲတဲ့သဘောပေါက်ပြီနော်ဒီသဘောဒီကိုပရိစ္ဆသမုပ္ပါဒ်မှာရှိတာကိုကျွန်တော်တို့ဒီကနေ့လက်တွေ့လေးလာချက်ကလေးတွေနဲ့နှိုင်းရှင်လိုက်တော့အခါဩဖုရားရှင်ရဲ့ဒေသနာတော်ဟာဒီလောက်တောင်ကောင်းပါလားလို့ကျွန်တော်တို့နှလုံးသွင်းလို့မရဘူးလားရလား
ရလာတယ်တဲ့ကဲအခုဖြစ်ပေါ်လာတဲ့အခြေအနေတွေကြည့်အောင်တဲ့နော်မိမိတို့ရဲ့အည်အသွေးလေးတွေတက်လာတာဟာငါနဲ့ရှင်ပြီးတက်လာတာနော်ကိုငါလို့သိထားတယ်သူလို့သိထားတယ်အဲ့ဒီမှတ်တမ်းတွေနဲ့ပဲအခုလို့ပညာရေးသင်တော့ငါးပိုင်းနေဖြစ်လာပြီအခုဘာတွေဖြစ်လာတော့ငါးပိုင်းနေခုနကဆရာဝန်တို့အင်ဂျင်နီယာတို့ဆိုတာအည်အသွေးတွေပူလားဟုတ်လားအဲ့ဒီအည်အသွေးတွေကိုအဲ့ဒီလူသားတွေဟာအဟုတ်ရှိတယ်လို့ထင်ပြီးတော့ตายาနေတယ်တဲ့ဘုရားကမပြောဘူးလားပြောလားကဲအဲ့လိုตายาတာကိုပြန်ပြောပြန်မယ်ကြည့်ရအောင်ပထမဦးဆုံးကိုငါလို့လက်မခံဘူးလားလက်ခံတာလက်ခံတာဟာဘေကိလေသာကလှုပ်ထားတာတော့ဒိဋ္ဌိကိလေသာကလှုပ်ထားတော့ငါရှိတယ်ဆိုတာကိုမကျင်နာဘူးလားကျင်နာလားကျင်နာတည်တယ်သူကြီးသူမတွေကတရားအားထုတ်လို့သီလာတော့ဟိခန္ဓာ၅ပါးရှိတာကွာငါမရှိဘူးယုံဉာဏ်လို့ပြောရင်လွယ်လွယ်လက်ခံသလားလွယ်လွယ်ယုံသလားမယုံဘူးတဲ့မယုံတာဝီစီကိစ္စကတွန်းလှန်လိုက်တယ်ဘုရားတွန်းလှန်လိုက်ဟုတ်အဲ့ဒါခင်ဗျားတို့မှအဲ့ဓာတ်ဒီမပါဘူးလားပါလားမနေရတဲ့ဟာမွေးကလေးကအဲ့ဓာတ်ဒီပါနေတယ်အဲ့ဒါတရားခံမဲလို့ဘုရားကမိမောင်းထိုးပြတာဝိပဿနာဆိုတဲ့ subject မှာခင်ဗျားတို့ရဲ့တရားခံကဘာလဲလို့မထိုးပြရင်တရားအားထုတ်လို့ရကိုမရဘူးတဲ့ဟုတ်ပြီလားအဲ့တော့ငါဆိုတဲ့ဒိဋ္ဌိကြီးဖြစ်နေတော့ဝီစီကိစ္စကလည်းငါပဲရှိတယ်လို့မထင်ဘူးလားတင်လားယုံတယ်လို့သူများပြောတိုင်းပြောတိုင်းလွယ်လွယ်လက်ခံသလားလက်မခံဘူးတဲ့ကဲအဲ့လိုဖြစ်နေတဲ့အချိန်မှာပဲဟုတ်ပြီလားငါကဥဆောင်ပြီးတော့စီးပွားကြီးမရှာဘူးလားရှာလားရှာတော့သူ့မှာဘယ်ဓာတ်တရားတိုက်တွန်းလို့လောဘဓာတ်ကတိုက်တွန်းနေဟုတ်ပြီလားအဲ့တော့ယာဓုကြီးကြီးရအောင်လို့ရမင်းဟာယာဓုကြီးကြီးရရင်လူယူသေးမဲ့ရှင်ယူသေးမဲ့ပတ်စံမြန်မြန်ရလို့ရှိရင်လူဒီမှာဂုံတင့်နေဆိုတဲ့ငါနဲ့လောဘကမလုပ်ဘူးလားလုပ်လားလုံးလိုက်တာတဲ့သဘောပေါက်ပြီနော်ကဲအဲ့တော့ငါနဲ့ငါလောဘနဲ့ထပ်ပြီးတော့ငါကကြီးတယ်ကြီးတယ်လောဘတွေကမတက်ဘူးလားတက်လားတက်လာတာကဲကိုငါလို့ထင်နေပဲလောဘကအာယုံ၅ပါးကိုကြိုက်တယ်ဘာကိုကြိုက်တော့အဲလောဘကအာယုံ၅ပါးကိုကြိုက်တယ်ခင်ဗျားတို့ဒီကိုအလှမပြင်းဘူးလားပြင်လားအလှဘလောက်အကြီးတန်းကြီးတန်းသူ့ကိုအကြီးတန်းတယ်ပြောရင်ကြိုက်တလားချောတယ်ပြောရင်ကြိုက်တာအဲ့ဒါလောဘကြောင့်ပုံလားဟုတ်လားဓာတ်ခံကအဲ့လိုလာတာဟုတ်ပြီလားကိုယ့်ကိုအကြည့်တန်တယ်ပြောရင်စိတ်မဆိုးလားဆိုးလားအဲ့ဒါဒေါသကြောင့်ဘာကြောင့်လဲအဲဆိုးတော့ခင်ဗျားစကားပြောတယ်ကမင်းကအယုတ်ဆိုးလိုက်တာမပြောဘူးလားပြောလားယုံဉာဏ်ကိုထိသွားတာလားငါကိုထိသွားတာအဲ့လိုပြောတာငါကိုလည်းထိတယ်ထိတော့ဒေါသငြိမ်သလားထတာအဲမင်းကချောလိုက်တာဆိုတော့ तू လောဘကြီးကသဘောမကျဘူးဒီစားစဉ်းစားနော်ဒိဋ္ဌိရဲ့လောဘရဲ့ဒေါသရဲ့သုံးခုကိုနှိုင်းယှဉ်နေတာအဓိကကဒိဋ္ဌိပေါ်မှာမုံမတီဘူးလားမုံတီလားငါလို့သိမ့်ပိုက်လိုက်တာနဲ့ပြိုင်နေတဲ့လောဘဒေါသဆိုတာကငါရဲ့အဖို့အဖက်တီပဲတဲ့ဘုရားကအဲ့ဒါလို့ဟောထားတာကိုငါလို့ထင်လိုက်ရင်ကျန်တဲ့လောဘဒေါသကဘသူ့ရဲ့အဖို့တွေတော့ငါရဲ့အဖို့တွေမလို့နေတိုင်းမှန်ကြည့်နေတာငါမလှချင်လို့လားလှချင်တာအဲ့ဒါလို့လှုပ်တိုင်းနေငါကလည်းတက်တယ်လောဘကလည်းဟောမင်းကယုံဆိုးလိုက်တာပြောလိုက်ပြောငါလည်းထိတယ်ဆိုငါ့ကိုထိတာနဲ့လောဘဒေါသထပ်ပြီးတော့စိတ်မဆိုးလားဆိုးလားဆိုးတယ်အေးခန္ဓာငါးပါးလို့သိတဲ့သူကစိတ်ဆိုးစရာလို့လားမလို့အေးအဲ့လိုပြောနေတာဘုရားကတော့ဒီမှာကြောက်စရာသိကောင်းတယ်ကဲအဲ့ဒီကြားတဲ့ငါကဆရာဝန်ကြီးဘိုးကြီးဘိုးမူးကြီးဆိုတဲ့မာနကတော့မလာဘူးလားဩလာပြန်တယ်ဟုတ်ပြီလားကဲအဲ့ဒီလိုမာနဒီနဲ့လာတော့ဟုတ်ပြီလားမိတ်ဆွေတယောက်ကဒါကျွန်တော်တို့ဒါသင်တန်းมาပါပဲတခါတကယ်ချင်းတယောက်ကသူ့အိမ်မှာသူတို့မိသားစုတွေတရားသင်တန်းတင်ချင်တော့ကွာလာပြီးတော့သင်ပေးပါအဲ့တုန်းကကျွန်တော်ကလည်းပဲကျွန်တော်သမီးကလည်းဈေးကြောင်းသူဖြစ်နေတော့သူ့ကျူရှင်ကိုလိုက်ပို့တော့ခဏနားရင်းနဲ့တကယ်ချင်းအိမ်မှာနေနေအလကားနေတို့မိသားစုအဲ့ဒီဝိပဿနာသင်ပေးပါဆိုတော့အဲ့ဒါသူတို့မိသားစုတွေရောက်ခမတွေရောဘာတွေရောပေါ့အဲ့ဒါသင်ပေးတယ်အဲ့မှာသင်ပေးတော့သူတို့ရဲ့ခမိခမဲတော်တဲ့ဟာတွေကသားတွေသမီးတွေရောနှစ်ယောက်စလုံးလာတယ်နောက်တည့်ရကြတော့အဲ့ဒီလင်မင်းနှစ်ယောက်ကတယောက်မှမလာဘူးသားတွေပဲလာတာမင်းဖေနဲ့အမေဘာဖြစ်လို့မလာလဲလို့ကျွန်တော်ကမေးတော့အဖေနဲ့အမေရံဖြစ်လို့မလာဘူးတဲ့ဟုတ်ပြီလားဘာဖြစ်လို့ရံဖြစ်တာလဲပြီးတော့ယောက်ျားလူသူကဌာနဆိုင်ရာကအရာရှိကြီးတယောက်ဖြစ်ပါတယ်နော်နာမည်လေးတော့ထားလိုက်တော့ Force to retire ပြီးလိုက်ခံရတယ်သူကဟုတ်ပြီလားတက်ပြစ်မဟုတ်သေးဘူးပေါ့နော်ဆိုအဲ့ဒီတော့စိတ်ဓာတ်မကြောက်လားကြာစိတ်ဓာတ်ကြာတယ်ပုထုဇဉ်ဆိုတော့ဟုတ်ပြီလား
အဲ့လိုစိတ်ဓာတ်ကြာနေတဲ့အပြင်အဲ့ဒီမိနစ်မှာသူ့မိမနဲ့စကားများတယ်မိမကသူ့ကိုခံပြောလို့တဲ့အော်ယောက်ျားဘယ်လိုပြောလို့ဆိုတော့ဩငါယာဓုမရှိတော့ဘူးဆိုတော့ငါမိမကတော့မှငါကိုမလေးစားတော့ပါလားဆိုပြီးတော့ယန္တိမဖြူလားဖြစ်တာအေးအဲ့ဒါခမည်းတော်ကိုကျွန်တော်သင်ပြီးပြီတဲ့ပထမငါကစတယ်ပြီးတော့ပါလာတော့ငါပိုင်းမပလောက်လာလာလာငါပိုင်းဟာဘေလူယာဒူးနဲ့ဘေလူဂုံဒူးနဲ့ဆိုတာမตายရဘူးလားตายရလားအဲ့ဒါသူ့ကိုနှိမ့်ဆက်နေပြီဆိုတာ तू သိလားမသိဘူးတဲ့ဟုတ်ပြီလားအဲအဲ့တော့ तू ဖြစ်စဉ်ကိုလေးလာလိုက်တော့တာဝန်ထမ်းဆောင်နေတဲ့အခါမှာငါပိုင်းဆိုတဲ့ယာဒူးကြီးလေကြီးလေလုံးပိုင်းဝင်မရှိလားရှိလားအဲ့သူ့တစ်ပည့်တွေသူ့ချီမှာဝိုင်းဝိုင်းနေရတာသူ့ကိုချစ်လို့လားလုံးပိုင်းဝင်ကိုချစ်လို့လားအဲ့ဒါကမတွက်တာဖင်းနဲ့သူ့ကိုချစ်တယ်လို့သူထင်နေတာသေဖို့သာကြံတော့ဘောပေါက်လာပြီအဲ့တော့သူຢာလူရှိဆုံးကတပည့်တွေကလည်းအိမ်ဝင်လိုက်ရုံးဝင်လိုက်ရုံးနဲ့မပြောဘူးလားပြောလားသူ့ကိုဖယ်လိုက်တော့လူသိမရဘူးလားကြားလားအဲ့တပည့်ကသူ့အိမ်လာမလားဟိုအသက်ရှိသွားမှာလားအဲ့ဒါသဘာဝဆိုတာနားမလည်ဘူးလားအိုင်အဲ့ဒါကနားမလည်တော့စိတ်ဆင်းရဲသွားပြီအလကားကောင်းတွေခွေးကောင်းတွေဟာကဲငါပိုင်ဆိုတာဘလောက်ဒုက္ခပြီးတယ်ငါရှိတယ်ဆိုတော့ငါပိုင်ကဒီလိုလူမျိုးတွေအများကြီးပါတဲ့အခုအပုတ်ချနေတာမဟုတ်ဘူးတဲ့တရားရရည်တို့ရှင်းပြနေတာသောပါဗလားဒါဒီအားလုံးဟာနားနေဖို့လူတွေတဲ့ယာဓုပေါ်မှာမခုံမင်းနဲ့မဟုတ်ဘူးတဲ့အဲ့လိုအလွန်ကျူးတာယာမိအမားမတူတာတွေ့အဲ့ဒါကိုဘုရားပြောနေတာတဲ့ဒီယာဓုရတာအလကားလို့ဘုရားငါဟောနေတာမဟုတ်ဘူးတဲ့သမုတိနယ်မှာသူ့ယာဓုနဲ့သူ့အလို့လောက်ရမှာအမှန်ပဲအဲ့ဒီအပေါ်မှာတဏ္ဏနဲ့တွေ့ဖက်ထားတယ်တဲ့ငါဥဆောင်နေတယ်တဲ့အဲ့ဒီကောင်ကြီးအပယ်ကြမှာတဲ့ဘုရားပြောတယ်ယာဓုကြောင့်အပယ်ကြတာပေါ့ဘူးတဲ့ဟုတ်ပြီလားငါနဲ့လောဘကြောင့်အေးတရက်ခံနေဘူးဘုရားကအဲ့လိုရှင်းပြတာတဲ့အဲ့တော့ तू ကငါတပည့်တွေကအလကားကောင်ပြောနေတဲ့ကြားထဲမှာဒီအချိန်မှာ तू မိမမှာ तू ခံပြောတော့ငါအာနာမရှိတော့လို့ငါမိမတော့ငါ့ကိုမလေးစားတော့ဘူးဆိုပြီးတော့စိတ်မကောင်းမဖြစ်ဘူးလားဖြစ်တာဖြစ်သွားတော့ကျွန်တော်ကသိလိုက်တော့မင်းအဖေနဲ့အမေကိုပြောလိုက်ပါဒီသင်္ဍန်းကိုပြီးအောင်တက်ပါဒီပြဿနာအားလုံးပြီးသွားပါလိမ့်မယ်ဆိုတော့ဟုတ်ပါတယ်နောက်ကြတော့သူ့အမေတုတ်ပြတ်သူကဇနီးတရားဖုံးဆက်ပါဆရာကိုချီးကျူးတင်တယ်ဟုတ်တယ်လားပြောတယ်အခုကျမယောက်ျားအားတဲ့ကျမဖျားရှိခိုးတဲ့အခါမှာရေချမ်းလဲတဲ့ပန်းလဲတဲ့မရှိလားရှိတာအဲ့ဓာရီအားလုံးကျမမလို့ရတော့ဘူးကဲသူရွယ်အေးအဲ့ဒါတရားရဲ့အကျိုးမဟုတ်လားဟုတ်လားအေးအဲ့ဒါငါနဲ့ငါပိုင်ပေါ်မှာအဟုတ်လို့ထင်တဲ့အတွက်ဒုက္ခမဖြစ်ဘူးလားဖြစ်လားဩအေးအဲ့ဒါတွေကိုငကိုတရားကြိုတင်သားရင်တုံ့လှုပ်ရှားရှိလားဒါသဘာဝပါကွာဆိုပြီးပြုံပြုံလေးထွက်လာဝင်မဟုတ်လားဟုတ်လားအေးမဲ့နေတော့ तू ကပြန်ခတ်မှလို့လားမခတ်ဘူးဆိုတာစဉ်းစားဖို့မလိုလားလို့လားအေးအဲ့ဒါတွေကိုကျွန်တော်တို့ပြောနေတာတဲ့နော်ဘုရားရဲ့ဝိပဿနာကို apply လုပ်ဖို့မလိုလားလို့လားအဲဝိပဿနာစာအုပ်ထဲမှာမဟုတ်ဘူး life မှာရှိနေပြီးသားသဘောပေါက်လားမသိဘူးအေးအဲ့ဒါလိုပဲတဲ့ဒီမှာရင်ဖြစ်တာမဟုတ်ပါဘူးတဲ့အခုပြောနေတယ်ငါနဲ့ငါပဲဆိုတာကမ္ဘာမှာအများကြီးပါပဲတဲ့เนาะမိသားစု၃ယောက်ရှိတယ်နောက်နိုင်ငံမှာလည်းပဲသူကသမီးတစ်ယောက်ထဲဘာကင်လို့သူကလည်းပဲကုမ္ပဏီကနေပြီးတော့ယာဓုကြီးကြီးရထားတော့ကုန်လက်တက်လာကလည်းကောင်းဆိုတော့သူတို့ရှိမှာเนาะအဆင်ပြေတယ်အဲ့တမီးကလည်းပဲ qualifying နေနဲ့ဘွဲရရတော့ company ကခန့်မှုတွေအကုန်လုံးအရှင်းရှင်းဖြစ်နေပြီ။အော်သူတို့မိသားစုကချစ်ချစ်ခင်ခင်နဲ့၃ယောက်။ဖခင်လို့သူကအလုပ်သွားတိုင်းလှုပ်သွားတိုင်းဇနီးကိုနှုတ်ဆက်တယ်အမြဲတမ်း။တမီးကိုလည်းနှုတ်ဆက်အဲ့လိုသွားနေတာချစ်ချစ်ခင်နော်။မကြခင်မှာတမီးကိုလည်းအလုပ်ခံတော်မှာဆိုတော့အနာကငါတို့ရဲ့ဘဝဟာပျော်စရာမကောင်းလားကောင်းလား။အဲ့ဒီလူအိမ်မက်ထဲမှာသူမက်နေတော့တဲ့နော်။တနေ့ယုံသွားမယ်ဆိုတော့ဇနီးနဲ့သမီးကိုလိုက်ရှာတော့အပေါ်ထားလည်းမရှိအောက်ထားလည်းမရှိဒိုင်းနင်းရူးမှာလည်းမရှိဘူးတဲ့။နောက်ရေချိုးခန်းတကားကိုဖွင့်လိုက်တော့ရေချိုးခန်းထဲကမြင်ဝင်းကိုသူမြင်လိုက်တာနဲ့ပြိုင်နေယောက်ျားလှုပ်သူဟာရေချိုးခန်းအပေါက်ဝမှာမိလဲသွားပါလေ။ဟော။အိန္ဒိယချင်းတွေကတိလို့ဆေးရုံပို့လိုက်တော့ဆေးရုံကသူတို့နိုင်ငံဒီမှာသူတို့ရဲ့ပတ်စံနဲ့သူ insurance နဲ့လှုပ်ထားတဲ့တဲ့ကြောင့်သူတို့ကနိုင်ငံတော်ကစီးကုပေးထားမှာ။စိမတန်းအရာမနေ့ရအထိအဲ့ဒီလူမှာဘာယောဂါမှမရှိပါဟာဟောဒီနေ့ကြည့်လိုက်တဲ့အခါကျတော့စီလည်းမထိနိုင်ဝမ်းလည်းမထိနိုင်ကိုမှခေါ်တဲ့မိမျိုးညီနဲ့ဖြစ်နေတော့
Nishi Lamia, Siju, Shide, Yoga, Delu, Nalong Yoga, Delu, Babido, Chichi, Pitwa, the Lesura, Say Wan Siawini, and Artin Dwari. How will I? A NPA to Pitwa, Mende Sikuni, Siawini, APA, Mali, to the Gao, Punai de Kama, a me lodu at the Migu, Dalai Pari. Piro, a mea let to go to Pian, Dalai Pari. တော့တွေးတန်ရဲရဲနဲ့မရှိဘူးလားရှိလားအဲ့ဒီမြင်ဝင်ကိုသူမမြင်ဘူးလားမြင်လားမြင်နေတွေ့ဘုံဘုံလဲသွားတယ်ဒါကစတိုရီပြောတာတဲ့ဘုံဘုံလဲတွေအကြောင်းအရာကသူ့ရဲ့ငါပဲတဲ့ဘာလဲတော့ပြီးတော့ငါပိုင်ရောမရှိဘူးလားရှိလားဟုတ်ပြီဒီအခုသေဆုံးတာဟာသူများလားငါသမီးလားသူများလားငါသမီးလားဒီလိုဆိုရင် ငါဆိုတာဟာငါသမီးငါဇနီးเนี่ยပေါင်းထားတော့ဘသူဘဝတော့ငါဘဝကြီးဟာအနာကဘဝမှာငါသမီးကလည်းဖယ်လို့ငါကလည်းဖယ်လို့ ਨੇ ပြောစရာကောင်းနေတဲ့အခါမှာငါသမီးနဲ့ငါဇနီးရှိမှာငါဘဝကအလကားပါလို့ဘနောခံကဆုံးဖြတ်လိုက်တော့စိတ်တည်ဒေါမနတ်တာခေါ်တယ်ခိုတနည်းဟိတ်နဲ့ပြောရင်ဒေါသအဲဒေါသဟိတ်ကတတ်လိုက်တာဟုတ်ပြီလား ငါသမီးနဲ့ငါသမီးမဖြစ်တော့ငါဘဝဟာအလကားပဲလို့မပြောဘူးလားပြောလားသူစိတ်ထဲကအဲ့ဒါလို့အင်ပက်ကကြီးလေကြီးလေအတွင်းခန္ဓာကိုဒေါသကရိုက်ဖြစ်လိုက်တဲ့အတွက်အတွင်းမှာရှိနေတဲ့ကလေးစားတွေရဲ့ပုံမှန်လုပ်ငန်းဟာ disorder ဖြစ်သွားတယ်ကြည်သာတော့ပြင်းထန်တဲ့ယောဂကြီးဖြစ်လာတာမနေ့ကဒီလူမှာဗာယောဂမှာမရှိဘူးတဲ့အဲ့ဒါကြောင့်သူတို့လူမျိုးမှာယုံနာမရှိပါဘူးတဲ့သူတို့ဟာအတ္တနဲ့နေတာဗာနဲ့နေတာတော့အတ္တနဲ့နေတဲ့ဖြင့်အဲ့ဒီအနောက်ကဘာကလူမျိုးတွေဟာအတ္တကိုအမြဲတမ်းပြိုင်ပွဲဝင်နေတဲ့လူတွေတဲ့ဒါကြောင့်မလို့မဂ္ဂဇင်းတွေမှာတင့်တိုင်းနှစ်တိုင်းသတိကြီးဆယ်ဦးကိုရွေးရပါတယ်အဲ့
င်တာကြိုးစားပေါ့အဲ့ဒါဘာသူမြောက်ပေးနေတာအဲ့ဒါကိုမြောက်ပေးမှကဘာကသိလားဗုဒ္ဓဘာသာဝင်နေတော့မသိပါဘူးတဲ့အဲ့ပြိုင်ပွဲဝင်ကျင်လားဝင်ကျင်လားအဲဝင်ကျင်တော့မှတထေးမှနေတထေးပြအောင်မကြိုးစားတော့ကြိုးစားလားအဲ့ဒါဘယ်ပြိုင်ပွဲဝင်နေတာတော့အိုင်ငါကဘယ်လိုလူငါကဘယ်လိုအစင်တန်းဆိုတာပြကျင်နေဟာဘာပြိုင်ပွဲဝင်မှာတော့အတပြိုင်ပွဲဝင်မှာအေးအဲ့ဒါပြောနေတာတဲ့เนาะဘုရားရှင်ရဲ့တည်တနာကအဲ့ဒါလို့ပြောနေတာငါနဲ့ငါပိုင်ကမဆိုးလားဆိုးလားအဲ့ဒါကြောင့်မလို့လောဘဒေါသမာနဒီမှာအရင်ကကဘယ်သူနဲ့ဆိုင်တို့အေးဘုရားအဲ့လိုပြောတာတဲ့ငါကူလျှော့နိုင်ရင်ကျန်တာရော့သွားမယ်တဲ့အဲ့ဒါကြောင့်တမ္မာဒိဋ္ဌိဖြစ်ဖို့မလိုလားလို့လားလူတွေဒါပြောအခုလို့ပြောနေတဲ့ခါကြတော့တဲ့ယာဒူးနဲ့နေချင်းဟလာတထေးဖြစ်ချင်းကိုတဲ့အပုတ်ချတာမဟုတ်ဘူးတဲ့ဘုရားရှင်ကအဲ့ဒါဒီအားလုံးကိုသမှုတိအနေအရဘုရားကလက်ခံထားပြီးသားလက်ခံထားတဲ့အတွက်ကြောင့်လည်းပဲရှင်မင်းကြီးတွေနဲ့ဆက်ဆံတဲ့အခါမှာတခါကြီးလို့တော့ဘုရားကမခေါ်ဘူးသင်မင်းကြီးဘယ်ကကြွလာလဲလို့လေးလေးစားစားခေါ်ပါတယ်သဘောပေါက်လားဒါတွေကိုရှုံချတာမဟုတ်ဘူးတဲ့ပညာအရနေနဲ့နားလည်ဖို့တော့လူတွေတဲ့ဘုရားကအဲ့လိုအသင်မင်းကြီးခေါ်တိုင်းตาရနေရင်တော့ဘုရားနစ်နာမလားသူနစ်နာမလားအဲသူဘက်ကသိရမှာအသင်မင်းကြီးဘလောက်ခေါ်ခေါ်ငါဟာဗားတဲ့တော့ရုပ်နဲ့အဲဒါလိုပြောနေတာဘုရားသင်ပုံသင်ကြီးကသဘောပေါက်လားအေးအဲ့ဒါကိုပြောနေတာကိုတချို့ကသဘောမပေါက်ချင်ဘူးတဲ့ဒါဒီအားလုံးကိုကဲအခုဆိုရင်တော်တော်လေးသဘောပေါက်သွားပြီတဲ့နော်ငါဆိုတဲ့ပြဿနာဟာအရေးကြီးသလားမကြီးဘူးလားကြီးတယ်တဲ့အခုအတ္တဒိဋ္ဌိဥပါဒံကြီးကမကြီးတာဘူးလားကြီးတာလားဥပါဒံနဲ့ခန္ဓာကြီးကခင်ဗျားတို့မှအခုမရှိဘူးလားရှိတာရှိတယ်ရုပ်မှလည်းဆွဲတယ်နာမလည်းဆွဲအောင်တရားတော့အခုရုပ်ဆွဲတာကိုထပ်ပြောပြပြီးမယ်တဲ့အခုလူတယောက်ကညာလက်နဲ့ရေးတော့ညာလက်မှာမကျွမ်းယူနာကျွမ်းကျင်လာအဲ့ဒီလူကရုပ်တည်းရဲ့ကားတိုက်တဲ့အခါညာလက်တွေပဲပျက်စီးသွားတာမရှိတာရှိတာရှိသွားရင်ညာလက်နဲ့စာရေးလို့ရသေးလားမရတော့ညာလက်ထဲမှာရေးထားတဲ့ရေးနီးအတတ်ပညာတွေပါသွားလားဘယ်မှကြံ့လို့ဥပါဒဏ်နဲ့ခန္ဓာထဲမှာမကြံ့ဘူးလားကြံ့လားအဲ့ဒီကနေပြီးတော့ဘယ်လက်ကိုလေ့ကျင့်မရောလားရလားဆရာမခေါ်ပြီးပြန်သင်သင်ရလို့လားဒီလိုဆိုရင်စိတ်နဲ့ယုံမှဘသူကဆရာကြီးတို့အဲ့ဒါလို့လဲနားလည်ဖို့လူတွေဒါကြောင့်တဲ့
Sika, Siai, Peter, Lena Pemba, Kalidi, Judas, Oka, Chidowne, Petit Swello, eh, Sayelu, Yare, Ta, Onzi, Abama, Bashu, Bane, Badu, Dano, Sayne, Yu Babi, the Woba Bino, Ailu, the Wawa, the Arigu, Sinsama, we Patana, Pinya, the Wogu, Nale, Lali, made, no, eh, Rajamu, Yuma, Swedaga. လေ့ကျင့်လိုက်တော့ရတယ်ဘယ်လက်ကိုဖြည်းဖြည်းပြန်ချင်းနေကျွမ်းကျင်သွားရင်ရည်တတ်သွားပါတယ်တဲ့အဲ့ဒါလိုပဲရုပ်ကိုဦးစားပေးပြီးတော့ဒီကနေ့စီးဝါရှာနေတဲ့လူတွေကဘာမှရှိရဲ့တဲ့ညာပဲကြည့်ပါလားဘောလုံးကန်နေတာခြေထောက်ကိုမလေ့ကျင့်ဘူးလားလေ့ကျင့်တာအပြေးနဲ့လေ့ကျင့်တဲ့အခုံနဲ့လေ့ကျင့်တဲ့အကန်နဲ့ငါကိုလေ့ကျင့်တာလားရုပ်ကိုလေ့ကျင့်တာလားအဲ့ဒါလိုဘယ်သူမှမသိပ
조사비아비레진야리모라오라두미야레코나이모디고가코나이앙쭈다리요리오멜레진라레진나에라나라요칸나라에라로레진마쇠우라쇠라에라로요마레쇠야레로부야가호타라마만무라마라까레두리요레초레치레쇠요구멜레진라레진나조마다마리요멜레진라레진나알레마라오ခင်ဗျားတို့မနိုင်ကြလားအလေးပေါင်းမြောင်များစွာကိုတစ်ချိန်တည်းမသလားဖြည်းဖြည်းချင်းမလားဖြည်းဖြည်းချင်းမရင်လေကျွသားတွေမတန်တော်ဘူးတန်လာလားအဲ့ဒါကိုငါတန်တယ်လို့ထင်လို့ကမှားပါတယ်သဘောပေါက်ပြီနော်အေးအဲ့ဒါကြောင့်မလို့ရုပ်ရုပ်ဆိုဒီမှာဘုရားကအလကားပြောနေတာမဟုတ်ဘူးတဲ့32ကွတ်ထာသားတောင်ရုပ်တွေရှိတယ်လို့သင်တော်ညာလည်းပဲအဲ့ဒါတွေကသကလုံးတွေပဲလူတွေကယက်နေလိုက်တယ်တဲ့ခန္ဓာနဲ့ဘယ်သူမှမဆက်ဆက်ဘူးတဲ့အဲ့ဒါကြောင့်ဉာဏ်လည်းမဖြစ်ပါဘူးသဘောပေါက်ပြီနော်အဲ့ဒါကြောင့်မို့ဒီနေ့ဆွေးနွေးနေတာတည်းဟာခန္ဓာဉာဏ်ရောက်ဆိုတဲ့သကလုံးကိုဖောနေတာမမှန်ဘူးလားမှန်လားခင်ဗျားတို့ဘက်ကတော့ဉာဏ်ရောက်အောင်တရားစဉ်းစားဖို့လိုပါတယ်ဟုတ်ပြီလားဓမ္မတာလည်းအမှန်သဘောကိုသိမှအေးအဲ့ဒါလို့အခုဖြစ်သွားပြီဆိုတော့အတ္တနောက်ထအခု၅မျိုးကိုကျွန်တော်မြင်တဲ့ခန္ဓာ၅ပါးနဲ့ဥပါဒါနဲ့ခန္ဓာကိုနှိုင်းရှင်လေ့လာတော့မယ်အခုသကလုံးကြီးတော့မယ်ခန္ဓာ၅ပါးကိုကြီးမယ်တကယ်ရှိတာတော့ခန္ဓာ၅ပါးပဲရုပ်ခန္ဓာရှိမယ်နာမ်ခန္ဓာ၄ပါးရှိတယ်ဘုရားကအခုလိုရှင်းတယ်ဝိညာဉ်နဲ့ခန္ဓာသင်္ချက်ခန္ဓာเนาะအဲ့လိုပေါ့เนาะအပြည့်ဆုံးကြီးရင်တော့အဲ့လိုပေါ့เนาะဝေဒနဲ့ခန္ဓာသင်္ခါရနဲ့ခန္ဓာဆိုပြီးတော့ခန္ဓာဘယ်နှပါးရှိတော့၅ပါးတဲ့အဲ့ဒီခန္ဓာ၅ပါးကအလုလုတာတကယ်အလုလုတာဘယ်သူအလုလုတာတော့နော်ဘုရားကအဲ့ဒါပြန်သိနေတာအလုံးလုံးတာဒီခန္ဓာ၅ပါးယုတ်ခန္ဓာနဲ့နံခန္ဓာမတွဲဘူးလားတွဲလားကဲမြင်ကိစ္စကိုလုတ်တဲ့အခါမှာနာယုတ်ကလုံမှလားစက္ခုယုတ်ကလုံမှလားအဲစက္ခုယုတ်နဲ့နံ၄ပါးနဲ့မတွဲဘူးလားတွဲလားအဲ့လိုပြောတာကြားကိစ္စကြတော့ဘယ်ယုတ်လုံမှတော့သောတာယုတ်နဲ့နံ၄ပါးနဲ့အဲ့လိုမတွဲလားတွဲလားအဲကိုလက်လှုပ်ရှားလာကြတော့ညာလက်ဘယ်လက်နံ၄ပါးမဟုတ်လားဟုတ်လားအဲ့လိုပြောတာတကယ်အလုံးလုံးတာငာလားတဲ့ခန္ဓာ၅ပါးလားအဲ့ဒီလိုခန္ဓာ၅ပါးကသာနေစဉ်အကောင့်တဲ့ဖုန်တည်တယ်လို့ညံရောက်ရင်ဝိပဿနာညံမယ်ဘုရားကအေးအဲ့ဒီလိုမရောက်ဖဲနဲ့ဒီရုပ်ကြီးကိုရုပ်ခန္ဓာလို့မထင်မင်းနဲ့စကားပြောတဲ့ငါနဲ့သွားကတ်လိုက်ပြီဒါဟာငါရုပ်ငါရုပ်လို့ဘယ်လိုလဲလှုပ်လားဩလှုပ်လိုက်တော့ဘသူကရှေ့တန်းရောက်လာတော့တဘာဝရုပ်ကပေါ်သေးလားမပေါ်တော့ဘူးတဲ့ဟုတ်ပြီလားကဲအဲ့ဒီလိုဖြစ်လာတဲ့အခါငါဆိုတဲ့အစွဲကဘမကတ်တာတော့အဲအဲ့လိုကတ်သွားတာတဲ့ငါအစွေးကြီးကကတ်လိုက်တော့ယုတ်ကပျောက်သွားတယ်အဲ့ဒါလိုပဲတဲ့နောက်တစ်ခါတိတယ်တိတယ်ဆိုတာဝိညာဉ်ကလှုပ်တာမသိတော့စကားပြောတဲ့အတိုင်းမှားမနေဘူးလားငါတိတယ်ကွာလို့မပြောလားပြောလားတကယ်တော့တိတယ်လို့ကငါကလှုပ်နေတာလားတဲ့ဝိညာဉ်ကလှုပ်တာလားအဲ့တော့စကားပြောတော့ဘသူကတိတယ်လို့ထင်တော့ငါကတိတယ်ဆိုတော့ငါကဘသူနဲ့သွားပေါင်းတော့ဝိညာဉ်နဲ့သွားပေါင်းတော့ဘသူကရှင်းလန်းရောက်တယ်လို့အော်ငါသိတယ်ငါသိတယ်နဲ့ပြောရင်းနဲ့ဟုတ်ပြီလားတကယ်သိတဲ့လုပ်ငန်းကပျောက်ကိုနေတယ်တဲ့အဲ့ဒါလိုပဲမှတ်တယ်ဆိုတာကောငါမှတ်မိတယ်မပြောလားပြောလားအဲ့ဒါတွင်ငါကတင်ညာမှာသွားပြီးတော့မကတ်ဘူးလားကတ်လားကတ်တယ်အဲ့တော့တင်ညာကမပြောက်ဘူးလားပျောက်လားဟုတ်ပြီငါခံစားရတယ်ဟောမလားဟုတ်လားလာလားအဲအဲ့တော့ဝေဒနာရဲ့လုပ်ငန်းရှိသေးလားပျောက်နေတာအဲစေတနာနဲ့ဝိရိယနဲ့အောင်းပြီးတော့အလုံးအကောင့်ထဲမဖော်လားဖော်လားအဲ့ဒါကိုငါစူးစမ်းထားလို့ငါတတိဖြစ်တယ်လို့မပြောလားပြောလားအေးအဲ့ဒါလို့အဲ့ဒါလို့ငါတွေကပါလိုက်တော့ခန္ဓာ၅ပါးစလုံးမှာဘယ်သူတွေကတ်သွားတော့အေးငါဆိုတဲ့အစွဲဘာကတ်သွားတာလို့အစွဲကတ်သွားလို့ဥပါဒဏ်လို့မခေါ်ဘူးလားခေါ်လား
အဲ့ဒါကိုဥပါဒဏ်နဲ့ခန္ဓာဟုတ်ပြီလား၅ပါးမရှင်းဘူးလားရှင်းလားအဲဥပါဒဏ်နဲ့ခန္ဓာ၅ပါးတကယ်ရှိတာကတော့ဥပါဒဏ်နဲ့ခန္ဓာ၅ပါးလားခန္ဓာ၅ပါးလားခန္ဓာ၅ပါးရှိတာကိုမသိတဲ့အတွက်ဘာရှိတယ်ပဲတင်တယ်တော့ငါရှိတဲ့ချိန်လို့အဲ့ဒီအခေါ်ပြောင်းလိုက်တယ်ဘာခန္ဓာဖြစ်သွားတော့ဥပါအဲအဲ့လိုပြောင်းလိုက်တာဟုတ်ပြီလားအဲ့ဒါကြောင့်ငါအစွဲကိုလျှော့ပါဒီဥပါဒရဲ့ခန္ဓာကြီးထဲမှာခဏကသင်တဲ့အခါကျတော့ငါရင်ရှိတာလားပညာရောမရှိတာရှိတာယဉ်ကျေးမှုရောမရှိတာရှိတာဒါပေမဲ့ပညာရိုက်တဲ့ယဉ်ကျေးမှုတွေကဒုက္ခမပေးဘူးတဲ့ဒုက္ခပေးတာငါပဲတဲ့မဟုတ်ဘူးလားဟုတ်လားအဲ့ဒါကြောင့်ဥပါဒရဲ့ခန္ဓာထဲမှာအစွဲအနေနဲ့ပညာရိုက်တဲ့စွဲတာကကောင်းပေမဲ့မဟုတ်တဲ့ငါကမကောင်းဘူးဆိုတော့ဖြတ်လိုက်ပါတော့တဲ့ဘာလို့ဖြတ်ခိုင်းလဲအဲသူကဒီလိုပြောလိုက်တာဟုတ်ပြီလားပညာတွေမေခိုင်းတာမဟုတ်ဘူးတဲ့ဘယ်အစွဲကိုပဲဖယ်ခိုင်းတာတော့ငါဆိုဖယ်ခိုင်းရမှာတဲ့အဲ့ဒါကြောင့်မလို့ကိုကိုတိုင်းစကားပြောတိုင်းစကားပြောတိုင်းတော့ငါနဲ့သူနဲ့မပြောလားပြောလားပြောနေပါတဲ့ဟုတ်ပြီလားတကယ်တော့အသိဉာဏ်ကဘယ်မှာရောက်မှာတော့အခုအလုလုနေတာငါလားခန္ဓာ၅ပါးလားအဲ့ဒါလို့သိမှာတဲ့ခမည်းတော်သတိပဋ္ဌာန်လို့ခေါ်တာမဟုတ်ဘူးလားဟုတ်လားဆိုသတိပဋ္ဌာန်၄ပါးမရှိလားရှိတာกายานุปัตตนาตริภราငါလားยุคขันธ์ล่ะเอ้ยไอ้ดิโลตีโพดิอกุโลเต็มมะณလုံးต้วนโลตัดดิเด้ဟုတ်ပြီล่ะอกุเล่นเนยีน่ะငါလားยุคดิล่ะฉิดောင်းเนช่องดิน่ะငါလားยุคดิล่ะเอ้ไอ้ดิโลณလုံးต้วนนี่ญาติเจ้าโหเล่นติ่งเนงาเล่นนี่น่ะล่ะยุคขันธ์เอาเล่นเนี่ยล่ะยุคขันธ์ตับบาเพียงไม่เปียงล่ะเปียงล่ะไอ้ดิอติญญ์นี้หาตบาวะหมูล่ะหุล่ะเอ้ไอ้ห่ากูပြောနေတာအဲ့ဒါသတိပဋ္ဌာန်ပဲဟုတ်ပြီလားအဲ့လိုသတိကဖို့ဒီဒီသဘာဝတွေကိုမသိမင်းနဲ့လုံးဝငယ်သတိကလို့မရပါတဲ့ကောင်းပြီတဲ့အဲ့တော့ဘုရားရှင်ကဘာကိုလျှော်ခိုင်းလို့ငါကိုလျှော်ခိုင်းနေเนาะအေးအဲ့တော့ငါလျှော်နီးလဲနည်းနည်းပြောလိုက်ပဲတဲ့เนาะကဲကျွန်တော်တို့ငါလျှော်နီးရကြည့်အဲ့တော့ရှင်းတော့ကဒါဖြစ်ခဲ့တဲ့အဖြစ်ရပေါ့ဟုတ်လားဘိုးကြီးတယောက်ရှိတယ်သူကအသက်က80ကျော်နေပြီဟုတ်ပြီလားမဟုတ်ဆိုးဘူးသူ့မှာသားတယောက်ပဲရှိတယ်သားကလည်းလူလူကြီးပဲသူကလည်းအသက်40ကျော်အိမ်တော်မပြူဘူးဆိုကြဘူးသားဖတ်တယောက်ပဲရှိတယ်ဟုတ်ပြီလားအဲ့တော့ဖခင်လို့သူကအခုလိုရက်ွက်တီတဲမှာတရားပွဲလို့တော့သွားတရားမနာဘူးလားနာလားအဲ့နာတာပေါ့တရားပွဲကဘိုးကြီး3-4ပါးဟောတော့ညစ်နေတယ်ညနေတော့ပြန်လာတော့အိမ်ရောက်တော့တချက်တီးကြောလောက်မှသူကလမ်းလျှောက်ပြန်လာတော့ရောက်တော့သားကအိတ်နေတော့နှိုးရတယ်ဒီကောင်တကားခောက်ပြီးမနှိုးလားနှိုးလားအဲနှိုးတော့သားကမကြောက်လားကြားလားအဲကြားတော့ဟေ့ဘယ်သူလဲတဲ့ပြန်ပြောတယ်ဟုတ်ပလားအဖေကဩဆရာတော်ဖေကတရားဟောလိုက်တယ်ငါမရှိဘူးဘာဟောလိုက်တော့ဟေ့တော့သူကန်းတယ်သားကမမေးဘူးလားမေးလားဟေ့ဘယ်သူလဲတဲ့သူကတုံနေတယ်ဩဆရာတော်ဖေကငါမရှိဘူးလို့ပြောလိုက်တယ်သူကထပ်မေးတယ်ခေါတာတကားခေါတာဘာလို့လဲကျွန်တော်ပါဟုတ်တယ်ဒီဆရာတော်အဖေကငါမရှိဘူးဆိုတော့ငါဖြုတ်လိုက်တယ်ဘာလဲပြောထားလိုက်တယ်ဟုတ်ကောဒီအသက်ကြာဘူးပါလေဘယ်ကကျွန်တော်ဟုတ်လားဆိုသားပြဘာလဲအဖေကကျွန်တော်လဲမင်းအဖေကျွန်တော်ပါအေးအဲ့လိုသွားမဖြုတ်တယ်ဟုတ်ငါဖြုတ်ဆိုတာအသိဉာဏ်ဖြုတ်ခိုင်းတာဘာဖြုတ်ခိုင်းတာလဲစကားပြောတာကိုပြောင်းခိုင်းတာမဟုတ်ဘူးတော့အေးအဲ့ဒါလေကဲအခုဆိုရင်တဲ့ခန္ဓာ၅ပါးနဲ့ဥပါဒဏ်နဲ့ခန္ဓာ၅ပါးသဘောခင်ဗျားတို့ပေါက်သွားပြီဟုတ်ပြီလားကဲအခုနောက်ထပ်ဖြစ်လာမယ့်ပြဿနာကြီးတစ်ခုဟိုဘုရားဆက်ဟောတယ်အခုလိုကိုကိုကိုငါလို့ထင်တယ်ငါပိုင်လို့ထင်တဲ့သကလုံးလေးကိုတဲ့ကျွန်တော်တို့ကပါဠိလိုအတ္တဒိဋ္ဌိဥပါဒါမနေ့ကမရေးဘူးလားကြီးလားသက်ကာယဒိဋ္ဌိเนาะအဲ့ဒါကိုဒီကနေ့ခေါင်းစဉ်တစ်ခုပြောင်းသင်မယ်တဲ့ဥပါဒံ၄ပါးဆိုတဲ့ခေါင်းစဉ်နဲ့ထပ်သင်လိုက်ဦးမယ်เนาะအစွဲ၄ခုထပ်ဖြစ်လာမယ်ဘုရားကပြောပြီဥပါဒံ၄ပါးဟုတ်ပြီလားကဲဥပါဒံ၄ပါးဖြစ်ဖို့ပထမဆုံးမနေ့ကအတ္တဒိဋ္ဌိသက်ကာယကိုနောက်တစ်ခါသကလုံးနဲ့အခုလိုပြောင်းခေါ်တယ်စာပေရအတ္တဝါဒုပါဒံလို့သုံးပါတယ်เนาะအဲ့တက္ကာဒိဋ္ဌိအတ္တဒိဋ္ဌိအတူတူပဲနော်အဲ့လိုဖြစ်လာတာကိုဥပါဒံ၄ပါးအနေနဲ့သင်တဲ့အခါအတ္တဝါဒုပါဒံဝါဒုဆိုတာဝါဒဆိုတဲ့စကားလုံးကလာတာပါဠိစကားပဲဟုတ်ပြီဟာဝါဒဆိုတာကလူတွေရဲ့အယူအဆအမျိုးမျိုးတွေကိုဒုတိယကြံစတာတယ်မရှိဘူးလားကြည်လား
အခုဆိုရင်ကျွန်တော်တို့နိုင်ငံဒီမှာပေါ်ခဲ့ပြီးပြီအရင်ချင်းဝါရကွန်မြူနီဝါရဆိုတာလူတွေကမတီထွင်လိုက်တီထွင်လားဆိုရှယ်လစ်ဝါရအဲ့ဒါလို့လူတွေတီထွင်တာကိုဝါရတရားလို့ခေါ်တယ်အဲ့ဒီလိုဝါရလူပဲအတ္တဝါရတဲ့ဗျာသူကမိမောင်းတို့ပြတယ်အတ္တဆိုတဲ့အယူအဆဟာတဲ့လူတွေတီထွင်ထားရတယ်ဘယ်သူတွေတီထွင်တာတော့ကဲစကားပြောတဲ့အခါပဏမတ်နဲ့ပြောရမှာလားပြဉ္ညာနဲ့ပြောရမှာလားမြန်မာလူမျိုးကငါနဲ့ပြောဖို့မပြောမလေ့ကျင့်ရပုံလားဟုတ်လားအင်္ဂလိပ်က I နဲ့ U နဲ့အဲ့ဒါလို့လေ့ကျင့်ရတဲ့အခါမှာငါသည်အင်္ဂလိပ်လူမျိုးတီထွင်ထားတာလားမြန်မာလူမျိုးတီထွင်ထားတာလားအဲ့ဒီလူအတ္တဝါဒလို့ခေါ်တယ်သဘောပေါက်ပြီနော်တကယ်တော့ငါဆိုတာတကယ်ရှိတာမဟုတ်ဘူးတဲ့ဝါဒတရားအနေနဲ့သာပေါ်ပေါက်ခဲ့တာဘယ်သူတွေတီထွင်ထားတာလို့လူသားတွေတီထွင်ထားတယ်အဲ့ဒီအပေါ်မှာမင်းတို့စွဲနေတယ်တဲ့မဟုတ်လားဟုတ်လားအဲ့ဒါကိုဘာလို့ခေါ်လို့အတ္တဝါဒုပါဒံအဲ့ဒါလိုလူတွေတူတူနဲ့နဲ့ဝါဒပေါ်မှာစွဲသွားတဲ့အခါကျတော့တီထွင်တယ်လို့သူမထင်တော့ဘူးဒါဟာငါလို့အထင်မရောက်ဘူးလားရောက်လားအဲ့ဒီအတိတ်ပဲကိုသူကရှင်းလိုက်တယ်အဲ့ဒီလိုဖြစ်ခဲ့ပြီဆိုရင်နဲ့နောက်တစ်ဆင့်ပြဿနာတက်တယ်ဟောဒုတိယပြဿနာကိုသူကရှင်းပြီအဲ့ဒါကိုတော့ပါဠိလိုဒိဋ္ဌုပါဒံလို့ခေါ်တယ်ဘာလို့ခေါ်တာလို့အဲပါဠိလိုဒိဋ္ဌုပါဒံတဲ့ဒီဒိဋ္ဌုဆိုတာဟိုလူတွေရဲ့အယူဝါဒတွေပါပဲအားလုံးတော့လူတွေရဲ့အယူဝါဒတွေတည်ထွင်ရတဲ့ကမ္ဘာဒုတိယကမ္ဘာစစ်ကြီးတုန်းကကျွန်တော်ဖက်ဆီစနစ်နာဇီဝါဒတွေမရှိခဲ့ဘူးလားရှိခဲ့လားအဲ့ဒီနိုင်ငံတွေကအဲ့ဒီအယူဝါဒကိုပြန်တော့အဲ့ဒီနာဇီဝါဒကိုလက်ခံတာတို့အီတလီတို့ဘာတို့ရှိတော့ဒုတိယကမ္ဘာစစ်ကြီးမဖြစ်ဘူးလားဖြစ်လားစစ်တွေဖြစ်တယ်အဲ့ဒီနာဇီဝါဒကိုတည်ထောင်တဲ့သူကဟစ်တလာမဟုတ်လားဟုတ်လားဟစ်တလာဟာရုပ်နာတဲ့နေတာလားငာနေနေတာလားအတ္တဝါဒုပါဒံကဟစ်တလာရှိတယ်သဘောပေါက်ပြီနော်အတ္တကျမ်းလာခဲ့မယ်ဆိုရင်တဲ့ဘုရားရှင်ကရှင်းပြတာအဲ့လိုသူကိုယ်တိုင်နဲ့အတ္တနဲ့တီထောင်သလိုပဲကျန်တဲ့လူတွေကရောအတ္တနဲ့မဟုတ်လားဟုတ်လားအဲ့ဒါကြောင့်မလို့အတ္တဝါဒုပါဒံနဲ့နေတဲ့လူသားတွေအားလုံးဟာဘယ်သူကပဲပညာရည်တီထွင်တီထွင်အဲ့ဒီပညာတွေဟာဘလောက်မှန်တဲ့ဘလောက်မှားတဲ့လူအတ္တနဲ့နေတဲ့ပုဂ္ဂိုလ်တွေဟာစစ်ဆေးနိုင်တဲ့အရေးချင်းမရှိဘူးတဲ့ဘုရားကဟုတ်ပြီလားအဲ့ဒါကြောင့်မလို့မှန်မယ်ထင်လေအဲ့ဒီဘက်ကိုအကုန်လုံးဆွတ်ပြီးတော့လိုက်တယ်တဲ့ဘုရားကအဲ့လိုပြောချလိုက်တာအဲ့ဒါကြောင့်ဒိဋ္ဌုပါဒံခေါ်တဲ့အယူအဆတွေပေါ်လာတိုင်းပေါ်လာရင်ဟာဒီအယူအဆကငါတို့လက်ခံတယ်ဒါငါတို့ကကြိုက်တယ်ဟာနောက်တစ်ခုပေါ်လေဦးမယ်နောက်တစ်ခါကျဒါကိုငါတို့ကပိုကြိုက်တယ်အဲ့ဒါလို့ကဘာကြီးမှမဖြစ်ဘူးလားဖြစ်လားအေးအဲ့ဒါပဲဘုရားကသူရှင်းအောင်ဟောပလိုက်တယ်အဲ့ဒါလို့အဲ့ဒါလို့ဖြစ်အောင်မယ်တဲ့မင်းတို့ဒီဟုတ်ပြီလားအဲ့ဒါကြောင့်မလို့ဒုတိယကဘာစီကြီးမဖြစ်ဘူးလားဖြစ်လားအော်တိုင်းပြည်မှာတခါတည်းအဲ့လိုဖြစ်သွားတယ်တဲ့เนาะအဲ့ဒီအယူအဆတွေကဲအဲ့ဒီအယူအဆတွေဟာဒီနေ့တိမ်တိမ်မွေ့မွေ့လေးတွေရှိတယ်ဟုတ်ပြီလားဘာလို့တိမ်တိမ်မွေ့မွေ့လေးရှိသလဲဆိုတော့ဆိုတချို့အယူအဆတွေရပါတော့ဒီနေ့ဘုရားသခင်နဲ့တွေ့မယ်ဘုရားသခင်နဲ့တိုက်ပွဲဝင်ရင်တရားတွေမပြောဘူးလားပြောလားအဲ့ဒါဒိဋ္ဌုပဲအယူဝါဒပဲအယူဝါဒတစ်ခုတင်ပေးလိုက်တို့အယူဝါဒကအကြောင်းမဲ့တိုက်တာမဟုတ်ဘူးတို့ဘုရားသခင်နဲ့တိုက်ခြင်းသေတာတဲ့ဒီပိုင်းနဲ့ဘုရားနဲ့တွေ့မယ်ဟောဟုတ်တာဗုဒ္ဓဘာသာတင်ပေးလိုက်တဲ့ပြဿနာကြီးကိုအဲ့တော့အတ္တနဲ့နေတဲ့လူအများစုကစစ်ဆင်းနိုင်တယ်ဓမ္မနဲ့ဒါဖြစ်နိုင်တယ်လာပြီအေးဒဲအကျိုးတို့အဲ့ဒီအတွက်အသေးခံမယ်ဆိုတဲ့လူတွေမပေါ်လားပေါ်လားဒါကြောင့်မလို့အသေးခံဘုံခွဲတဲ့ဟာတွေမရောက်လားရောက်လားအေးတရားခံကအတ္တဝါဒုပါဒာပဲတဲ့ဘုရားကပြောလိုက်ပြီဟုတ်ပြီလားဘုရားရှင်ရဲ့ဒေသနာဟာတလောကလုံးကိုပြောပြီးပြီဒါတွေကိုလူတွေကမသိလို့သာဘုရားကရှင်းအောင်ဟောခဲ့အဲ့ဒါကြောင့်မလို့ဒီဒီနေ့အမေရိကန်တွင်တာဝါကြီးကိုလေမြန်နဲ့တိုက်တာတွေကျွန်တော်တို့ကမကြည့်ရလားကြည့်ရလားအဲအဲ့ဒီတိုက်တဲ့လူတွေကပျော်ပျော်ပဲသူအတ္တဝါဒနဲ့ဒီဒိဋ္ဌုပါဒံနဲ့သင်ဖျားနဲ့တွေ့မှာပျော်နေတာတခါမှမစဉ်းစားဘူးဖျားနဲ့တွေ့မှာအရင်လားသေတာအရင်လားအဲ့မစဉ်းစားသင့်ဘူးလားအေးအေးထလောက်အထိအတ္တကြီးမိုက်ပါတယ်တဲ့ဖျားကပျော်နေတာအဲ့ဒါကြောင့်အဲ့ဒါလို့အများစုပဲတဲ့ခဘာကြီးမှာသဘောပေါက်လားမသိဘူးတမ္မာဒိဋ္ဌိဖြစ်တာနည်းနည်းလေးရဲ့တဲ့ဘုရားကသူရှင်းပြနေတယ်အဲ့ဒါကြောင့်မို့အဲ့ဒီပြဿနာနဲ့လူပေါင်းပြောင်းလဲတာမသိဘူးလားသိလားအဲအခုဆိုလဲအစွန်ရောက်တဲ့လူတွေကဒီဘုံတွေခွဲပြီးတော့လုတာဟာသူတို့တကယ်တကယ်ကျတော့အဲ့ဒီဝါဒသူတို့တင်ထားတဲ့ဝါဒပေါ်မှာအဟုတ်မထင်ဘူးလားထင်လားထင်နေအဲ့ဒါလို့ထင်သလိုပဲတဲ့ခမည်းတော်မှာလည်းပဲတင်းတင်းမွေ့မွေ့ထင်နေတဲ့ဘုရားခမည်းတော်ကိုတင်ထားတယ်ကံကံအကျိုးဆိုတဲ့ကမ္မတက္ကရတမ္မာဒိဋ္ဌိမရှိတာရှိတာဟုတ်ပြီတော့ငါဖျားသည်ဒီကံရဲ့နိယာမတွေသိပြီမင်းတို့ကိုရှင်းပြနေတယ်
ငါဖျားကိုယ်တိုင်သိပြီလေမင်းတို့ကိုမမနိုင်ဘူးမပြောလားပြောလားငါဖျားကမမနေနဲ့ခင်ဗျားတို့ကဘိုးတော်မမယ်မထင်လားထင်လားအေးပြီးရောအဲ့ဒါဒိဋ္ဌိပါဒါပဲအဲ့တော့ကိုယ့်အကူတာကာမတက္ကရာတမာဒိဋ္ဌိပြောနေတာဟုတ်ပြီလားခံခံရေကျိုးယုံကြည်တာသူများကိုအာကိုနေတာခံခံရေကျိုးဆိုတာဖျားကကိုယ့်အာကိုလို့ပြောတာဘူးဘယ်သူမှသဘောမပေါ့ဘူးဘယ်သူအာကိုနေလို့မမယ်လို့လိုက်ပြီးတော့ ရှားနေတယ်အဲ့ဒါကမ္မတက္ကရာတမာဒိဋ္ဌိလာလွဲနေပြီလားအေးကိုယ့်ကိုစဉ်းစားတယ်เนาะကျွန်တော်ကတော့ရှင်းအောင်ပြောပြတာဘယ်သူမှပြဿနာလုပ်နေတာမဟုတ်ပါဘူးတဲ့เนาะဓမ္မကနားလေဇေရှင်လို့ရှင်းအောင်သင်ပေးနေတာအေးအဲ့ဒါလို့ဒီရှိနေတဲ့ဒါဒိဋ္ဌိပါဏနံပါတ်3နံပါတ်3ကြတော့သူကအတိတ်ပဲရှိလာတယ်ဒီလိုအတ္တနဲ့နေတဲ့သူတွေဟာမဟုတ်တာဖြစ်တယ်လို့ဟုတ်တာလည်းလုပ်တတ်တယ်တဲ
လှုပ်ချင်တဲ့လူတွေအခုမပေါလာပေါလာအပရာဟိတာတွေလှုပ်မယ်ဗါတွေလှုပ်မယ်ပေါ့ဒါဥမာပြောပြတာပါဒီမှာပြောတာဒီလိုမဟုတ်ဘူး तू ကောင်းတာလှုပ်ချင်တဲ့ခါကြတော့အကောင်းဆုံးလှုပ်ဖို့ तू စဉ်းစားတယ် तू များနဲ့မတူအောင်ငါအကောင်းဆုံးလှုပ်ချင်တယ်မစဉ်းစားဘူးလားစဉ်းစားလားဒါဟာကောင်းတဲ့အကြံဉာဏ်ပဲလေတကယ်တကယ်တော့ तू များတဲ့ကောင်းအောင်လှုပ်ချင်တာကိုဒါဟာဆိုးတယ်လို့ပြောလို့ရလားအမေရဘူးအဲ့ဒါလို့စဉ်းစားတော့ तू ကသူများနဲ့ကောင်းလို့တော့တနည်းအားပြောသလိုပေါ့ဟုတ်လားလောဘဆိုတာလိုချင်တာလိုချင်တာကိုငါတို့ပယ်လိုက်မယ်ဟာဒေါသဆိုတာစိတ်ဆိုးတာစိတ်မဆိုးအောင်နေလိုက်မယ်တို့အဲ့ဒါလို့နေပြမယ်ဆိုစဉ်းစားတာမကောင်းလားကောင်းလားအေးအဲ့ဒါလို့စဉ်းစားပြီးတော့တချို့ကနေပြီးတော့အဲ့ဒါလို့နေလိုက်တယ်လောဘမရှိချောင်းပြချင်တယ်ပေါ့ဘူးလားကဲဘာမှမလိုချင်တဲ့အတွက်ကြောင့်ငါတော့ဘာအဝတ်မှမဝတ်ဘူးတဲ့ပြီးရောအဲ့ကိကလူတွေသူရွေးချက်ကတော့အကောင်းမဟုတ်လားဟုတ်လားအဲ့ဒါဘုရားရှင်းပြနေတာအတ္တနဲ့လှုပ်သမျှမိစမပရိပိတာကိုရောက်ဖို့တိတ်ပြီးတော့အေးခဲရင်တယ်သဘောပါလားအကောင်းလှုပ်ပြန်တော့လည်းပဲတလွဲဖြစ်သွားတယ်သဘောပါလားသူ့ရွေချက်ကတော့အစိုးရရွေတာအကောင်းရွေတာအေးအဲ့ဒါပြောနေတာဘုရားရှင်ရဲ့ဒေသနာအရင်သိမ့်မွေးတယ်အဲ့ဒါဘာမှမွေးတဲ့ပုံစံတွေမပေါလားပေါလားအေးအဲ့ဒါလို့ပေါ်လာပြီးတော့နေကြတယ်ကြည့်နောက်တစ်ခုလောဘဒေါသဆိုတာဟာတဲ့ကိလေသာတွေတဲ့ခန္ဓာကိုယ်ထဲမှာထွက်အောင်လှုပ်ဖို့လိုတယ်တဲ့ကြည်စမ်းအဲ့တော့ तू စဉ်းစားတာမကောင်းလားကောင်းလားအဲ့ तू ဆက် तू အတ္တကိုဆိုတာ तू မစဉ်းစားတတ်လားသဘောပေါက်ပြီနော်အတ္တကိုအခြေခံစဉ်းစားရင်မှားတယ်လို့ဘုရားပြောထားတယ်ဘာလို့အခြေခံစဉ်းစားရင်လို့အဲ့အဲ့ဒီ theory ကအတ္တကိုအခြေခံ तू စဉ်းစားရင်ကိုယ်မှာအတ္တရှိမှသိကိုမသိဘူးဒါပေမဲ့ तू ကောင်းတဲ့ဟာတော့စဉ်းစားနေတာပဲအဲ့စဉ်းစားနေပြီဟိုက်ဒီလောဘဒေါသတွေကမကောင်းဘူးกว่าလေအေးအဲ့တော့အဲ့ဒါတွေကိုမတောင်းကြအောင်လို့ဆိုတော့အဲ့နေပူတဲ့အခါမှာမီးလုံခိုင်းတယ်ပြီးရောအဲ့လိုညင်းစဲမှလောဘဒေါသတွေပြင်းမယ်။ဟောသူကသူတွေ့တာ။သဘောပေါက်ပြီနော်။အေးအမတန်အေးတဲ့ဆောင်းတဲ့ကြရေဆင်းဆိုင်ခိုင်းတယ်အဲ့ကောင်။အဲ့အိန္ဒိယမှာအဲ့လိုလုပ်ခဲ့ပြီ။သဘောပါလားမသိဘူး။အေးအဲ့လိုလုပ်ခဲ့တယ်လို့ပဲတချို့ကခွေးချင်း၊နွားချင်းချင်းတယ်မပြောလားပြောလား။အေးပြောသေးတယ်။အေးအဲ့ဒါကြောင့်မလို့ဒါကိုသီလပတ္တုပါဒံလို့ခေါ်တယ်။ဘာလို့ခေါ်တော့အဲသီလပတ္တုပါဒံသူတို့အကျင့်တွေကစူးစမ်းပြီးကျင့်တာအကောင်းကိုဥတည်ထားတယ်။ဘာကိုဥတည်ထားလဲ။ဒါပေမဲ့အတ္တနဲ့လုံနေတော့လွဲလွဲသွားတယ်သဘောပေါက်ပြီနော်အဲ့တော့ဘုရားရှင်လက်ထက်မှာလည်းပဲနွားလို့ကျင့်တယ်လေအမေအိမ်ကြီးဝင်ဖို့နွားလို့ခွေးအိပ်ပြီးတော့လေခွေးနဲ့ဘာနဲ့မစားဘူးလက်နဲ့မစားဘူးပဇက်နဲ့စားတယ်အဲ့ဒီပုံကိုယ်လေးဘုရားရှင်မြန်ခွေးလို့ကျင့်တယ်ခွေးလို့စားတာဟုတ်ကဲ့ကဲဒါပေမဲ့သူတို့ရည်ရွယ်ချက်ကတော့အစိုးရည်ရွယ်လားအကောင်းရည်ရွယ်လားအကောင်းကိုရည်ရွယ်တာအဲ့တော့အချက်သုံးခုမဖြစ်ဘူးလားဖြစ်လားတိလပတ္တုပါဠိအဲ့ဒီအချက်သုံးခုဖြစ်သွားမယ်တဲ့သို့တော်ညာလေးပဲတဲ့ဘုရားကတရားခံကပမာတော်အတ္တဝါရုပါဠိမယ်တဲ့အဲ့ဒီငါအစွဲသာပြုတ်သွားမယ်ဆိုရင်တော့ဉာဏ်နဲ့သုံးခုဟာမဖြစ်တော့ပါဘူးတဲ့ကုတ္တတိကိုလွယ်လွယ်လေးပြောလိုက်တယ်ဘောတော့ဘာပြုတ်သွားရင်တော့ငါအစွဲပြုတ်သွားရင်တော့ဉာဏ်နဲ့နှစ်ခုဟာဖြစ်ကိုမဖြစ်ပါဘူးတဲ့ဘုရားရှင်းပြတယ်ဒါပေမဲ့နံပါတ်၄နောက်တစ်ခုတော့ဖြစ်ဦးမယ်တဲ့အဲ့ဒါကာမှုပါဒံနော်ကာမှုပါဒံဆိုတာလေအဲ့ဒီပုံကိုယ်ကြီးဖြစ်သေးတယ်ဒီအတ္တဝါရုပါဏကာမှုပါဏဆိုတာဒီလိုသူကအစွန်းရောက်တာကိုပြောတာအခုလောလောဆယ်ခင်ဗျားတို့ကဘာမှပြောနေချွေးကြော်နေကြတယ် money makes everything ဆိုတာအဲ့လူမျိုးတွေဟုတ်ပြီလားပဲဆန်ရှိလို့ရှိရင်အာယုံ၅ပါးဟာသူ့လက်ထက်မှာပျောက်လိုက်ရတာအေးအဲ့ဒါကြောင့်ကဘာကျော်တတိယတွေဖြစ်ရင်လောကနိဗ္ဗာန်ပဲသူတို့ကဘယ်လိုသတ်မှတ်တော့လောကနိဗ္ဗာန်ပဲဆိုတာအာယုံ၅ပါးတွေနဲ့ပျော်ပါတာကိုပြောတာဘာကိုပြောတာတော့အေးအာယုံ၅ပါးပေါ်မှာအစွန်းရောက်လို့ကာမှုအပါဒါသူ့အတိတ်ပဲသတ်မှတ်လိုက်ရတယ်။ဟုတ်ပြီလား။အဲ့ဒါကြောင့်မို့ကဘာကျော်သတိကြီးကအဲ့ဒါလိုပဲမနေဘူးလားနေလား။ရွှေစိုးနဲ့စားလာပြီးရှိသေးတယ်။အမနော်ကျွန်းပိုင်နေနဲ့ကိုပိုင်လင်းရင်နေနဲ့ဟာသူတို့လောကအယုံငါးမှမပြည့်စုံလားပြည့်စုံလား။
ပဇန်ချန်တာလို့ဘယ်နေငံသောတာသူပဲယုံငံထားတာနဲ့ကြာကြာနဲ့လားပဇန်ရှိတာဟုတ်အေးအဲ့ဒါလို့အတွေးမျိုးကိုပြောတာတဲ့ဟုတ်ပြီလားအဲ့ဒါကတော့ဘသူကဥဆောင်တာလို့ကာမှုပါဒံဒီလိုအတ္တဝါဒုပါဒံလျှော့လိုက်မယ်ဆိုရင်ဒိဋ္ဌုသီလပတ်တို့ပြုသွားမယ်ကာမှုပါဒံကတော့မပေနိုင်ပါဘူးတဲ့ရော့သွားရုံပဲရော့ပါတယ်အေးအရှင်ကတော့သို့တော်တဲ့ကာမှုပါဒံတက်တဲ့နေတော့အပေမချဘူးဒါလေးဖတ်ထားပ
င်းစားကျင်တာကောင်းကောင်းနေကျင်တာလဲကာမှုပါဒံပါပဲတဲ့အဲ့ဒါလိုရတော့အပေကိုမချသေးဘူးဒါဖះပြောပြတာဟုတ်ပြီလားကဲဘာကြောင့်လို့နဲ့အဲ့ဒီကာမှုပါဒံဖြစ်တာဟာကျွန်တော်တို့ဗုဒ္ဓဘာသာတွေလည်းဖြစ်တယ်လူမျိုးတိုင်းဖြစ်တယ်နော်အဲ့ဒါလေးကိုအခုရှင်းပြမယ်ရိုးရိုးကာမှုပါဒံဖြစ်ပုံပြောမှာဒီမှာဖြစ်တာကအစွန်းရောက်တာကိုရှင်းပြတာသဘောပေါက်ပြီနော်အခုလူတိုင်းမှာကာမှုပါဒံရှိတယ်ပုထုဇဉ်တိုင်းမှာကာမှုပါဒံရှိတယ်ကာမှုပါဒံမရှိတဲ့အစဉ်ကအနာဂံလို့ခေါ်တယ်သောတာပန်မှာလည်းရှိသွားမယ်သရဂံမှာလည်းရှိမယ်တခြားကြည့်အောင်ကျွန်တော်တို့မှာယောဂ9မျိုးမရှိဘူးလားရှိလားအဲယောဂ9မျိုးရှိတဲ့အထက်မှာလောဘဆိုတဲ့ဓာတ်မပါဘူးလားပါလားမွေးရပါလောဘဓာတ်ပါတယ်ဒါဓာတ်ခံနေနဲ့ပါထားပြီဟုတ်ပြီလားဒီလောဘဓာတ်ခံပါတဲ့အခါမှာကြည့်အောင်ဒီဟာကမြန်မာလူမျိုးလောဘကအာယုံ၅ပါးမချိုက်ဘူးတိုင်းချိုက်တာကဲရှင်ရဲအတွက်သမင်းစားဖို့စီလောဘကမတိုက်ဘူးနဲ့တိုက်တော့လာအဲ့တော့ကျွန်တော်တို့ကငပိရေတိုးစရာနဲ့ဆန်နဲ့မစားဘူးလားစားလားအဲမြန်မာလူမျိုးကဘာစားတော့ဆန်တို့ငပိရေတိုးစရာတို့မစားဘူးလားစားလားရှောက်တီးတို့တို့ဂျင်းတို့တို့လက်ဖက်တို့တို့မစားနဲ့မစားဘူးလားစားလားအဲ့ဒါမြန်မာလောဘလေဘသူလောဘတို့အဲအဲ့ဒါကိုစားရင်စားရင်နဲ့စွဲမသွားဘူးလားစွဲသွားလားအဲ့ဒါကိုကာမှုပါဒံလို့ခေါ်တယ်အစားနဲ့ပတ်တဲ့ကာမှုပါဒံဓာတ်ခံကတော့လောဘပဲဓာတ်ခံကတော့ဘာလို့လောဘပဲအဲ့ဒါလို့ပဲအင်္ဂလိပ်လူမျိုးလည်းမရှိတာရှိတာအင်္ဂလိပ်လူမျိုးရဲ့လောဘမရှိတာရှိတာအဲသူကဆန်စားတာလားဂျုံစားတာလားဟမ်ဘာဂါတို့ဆိုင်းဝိတ်တို့မစားဘူးလားစားလားအေးသူတို့ကအဲ့ဒါကြိုက်တယ်ကိုကဘာကြိုက်တော့ထမင်းငပိကြိုက်တယ်အဲ့ဒါကိုကာမှုပါဒံလို့ခေါ်တယ်ဘောပေါက်လားဓာတ်ခံကတော့အင်္ဂလိပ်မှာလည်းလောဘပဲမြန်မာမှာလည်းလောဘပဲဒေယဒေတာကွာသွားရင်အစားပေါ်ကြိုက်တဲ့ဥပါဒံတယောက်နဲ့တယောက်မတူဘူးချင်းကြိုက်တာတစ်မျိုးကရင်ကြိုက်တာကအဲ့အဲ့ဒါကွာသွားမယ်လောဘကတော့အထူးထူးပဲဒါကိုပြောနေတာကဲအဝိဝိတာရောမပေါ်ဘူးလားကွာလားကဲမြန်မာလူထမိန်အင်းကြီးကျွန်တော်တို့ဝိတ်တယ်ဟိုမှာ negative နဲ့ဘောင်းပြီနဲ့အေးအဲ့ဒါဥပါဒံပဲလောဘပြီလားအဲ့ဒါတွေကိုကာမှုပါဒံနဲ့မှထည့်ရတယ်အမွှေးအေးမြန်မာတို့ကတဏ္ဍာကိုကြိုက်တယ်အဲသူတို့ကဘာအမွှေးတွေကြိုက်တယ်တူလားအဲ့အဲ့အရာတွေပြောတာအဲ့ဒါကာမှုပါဒံလို့ခေါ်တယ်တဲ့ဒီကာမှုပါဒံတက်တက်ကတော့အပေကိုမချနိုင်ပါဘူးတဲ့ဘုရားကသဘောပေါက်ပြီနော်ဒီကာမှုပါဒံပဲအဓိကရောက်လို့တရားကိုကျွန်တော်တို့ရှင်းပြတဲ့အခါမှာဘေဟာကဘယ်လောက်ရှိတယ်ဘေဟာဘယ်လောက်ရှိတယ်ဘေဟာဘယ်လောက်အရေးကြီးတယ်ဆိုတာကွဲသိဖို့မလိုဘူးလားလို့လားအဲနံပါတ်1အရေးကြီးတာကတော့ဒိဋ္ဌိပဲတဲ့ဘာအရေးကြီးတော့နော်ကြံတဲ့ဟာဘာမှအရေးမကြီးဘူးဒိဋ္ဌိကိုအရင်ပယ်ဖို့ပဲလူတွေအဲ့ဒါတွေကိုသိဖို့မလိုဘူးလားလို့လားကဲလူတွေတဲ့အဲ့ဒီနေရာမှာလေးနည်းနည်းကြည့်အောင်နော်ကျွန်တော်တို့အဲ့ဒီကျွန်တော်တို့ဓာတ်ခံလေးနဲ့ပတ်သက်တာလေးကိုနည်းနည်းပြန်ပြောမယ်ဏိကုံးကျုပ်ကလေးကဲကျွန်တော်တို့အနုတ္တယမရှိဘူးလားရှိတာဒါအနုတ္တယအနေနဲ့ရှိတယ်အနုတ္တယပြီးတော့မှဒုတိယတက်လာတာတော့ပရိယုဌာနလို့ခေါ်တယ်ပါဠိလိုဘယ်လိုခေါ်တာတော့ပရိယုဌာနပရိယုဌာနကစိတ်ထဲကိုရောက်တာဘယ်ထဲကိုရောက်တာတော့အဲနောက်တတိယအဆင့်ကခင်ဗျားတို့ကြားဘူးလေဝီတိတ်ကမမရှိလားရှိလားအဲဝီတိတ်ကမဒါတတိယအဆင့်ဝီတိတ်ကမဆိုတာဘာလို့ဝစီကံကာယကံဆိုလို့မရှိလားရှိလားအဲအဲ့လိုအဆင့်၃ဆင့်ရှိတယ်ဟုတ်ပြီလားကဲအနုတ္တယမှာခင်ဗျားတို့မှာလောဘတက္ခံမရှိလားရှိလားအဲလောဘတက္ခံရှိရဲ့လူသားမှာလောဘဟာလူချင်းတက်မဲ့တဲ့ဟာမဟုတ်လားဟုတ်လားအဲအဲ့ဒါတက္ခံနေနဲ့ပါပြီးသားဒါပေမဲ့ဘာပစ္စည်းမှသွားကြည့်စတိုးဆိုင်သွားလို့မလိုချင်ဘူးဆိုရင်အော်ဒီလူကလောဘတင်လိုက်တာလို့အကြမ်းအဖြစ်မပြောလားပြောလားပြောတယ်ဒါပေမဲ့သူ့မှာလောဘတက်ခံကတော့ဖျောက်လို့မရဘူးရှိကိုရှိနေတယ်နဲတယ်လို့ဒါပြောရတာကဲသူကပစ္စည်းတစ်ခုကိုလိုချင်နေတယ်ဆိုင်မှာလည်းမရှိဘူးမိတ်ဆွေအိမ်တရားတော့တွေ့တဲ့အခါကျတော့ तू လိုချင်တဲ့စိတ်မဖြစ်ဘူးလားဖြစ်လားအဲ့တော့အနုတ္တယနေစိတ်แท้ကိုရောက်လာလိမ့်မယ်တဲ့ဘုရားကအဲ့ဒါကိုပရိယုတ်ဌာနလို့ခေါ်တယ်အဲ့မှာတော့စိတ်ကလူကျင်စိတ်ဖြစ်နေပြီလူကျင်စိတ်ဖြစ်တော့ငါတောင်းရင်ကောင်းမလားတောင်းရင်လည်းဒီလူကပေးမှာမဟုတ်ပါဘူးလေဟောမပေးရင်တော့ခိုးမှာပဲရတယ်ဟောမှာစဉ်းစားတယ်ခိုးရင်လည်းမကောင်းပါဘူးလေစိတ်ထဲမှာမပြူလားဖြစ်တာလောဘပဲထဲမှာရောက်နေတာ
ိတ်แท้มายောက်เนี่ยเนาะတော့โคราไม่ก้าวมาวุเลยสุเปลี่ยนตัวတော့โลภะหาตุเนี่ยเปลี่ยนยောက်ตัวมั้ยอ๋อฎักขันธ์ก็တော့ฉี่นี่เด้เอนอกนี่นอกตะบัดจะตั้วเลยတော့ตื้อတော့ไอ้สิทธิ์ไม่ผิวละผิดอ่ะเอนอกတော့ไม่ก้าวมาวุเลยสุတော့เปลี่ยนพี่တော့ซึ้งตัวละเอตัตติยะจริงตั้วเลยတော့ไม่ผิวละผิดอ่ะเออတော့ไม่ดีไหนတော့โลภะอาจี้ล่ะงาอยู่แล้วดีหลูติมาไม่หอบบาวุเลยห่อลาบิအဲ့တော့မထူးပါဘူးဆိုအဆင့်တက်လိုက်တယ်ကာယကံခိုးလိုက်ပြီပြီပေါ့အေးအဲ့ဒါလို့ပြောနေတာတဲ့သဘောပေါက်ပြီနော်ဒါလောဘအကြောင်းကိုလေ့လာနေတာဘာအကြောင်းကိုလေ့လာတာတော့အေးနောက်ဒေါသကိုလေ့လာမယ်နော်တရှင်နည်းတစ်ခုကိုလေ့လာကြည့်တယ်သဘာဝတွေကိုနားလည်မှလောဘဒေါသဆိုတာဘယ်လိုလှုပ်လှုပ်တယ်ဆိုတဲ့ဟာစကလုံးမဟုတ်ဘူးကဲဒေါသဆိုတာကမကျေနပ်ချက်မရှိတတ်ရှိတာအဲ့သူ့ကိုခဏခဏလောင်ရပြောင်ရနေဆိုတော့တီးခံပြီးတော့ပြုံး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 နေနေတော့အော်ဘယ်တော့မှစိတ်မဆိုးဘူးနော်သူ့မှာဒေါသမရှိဘူးလို့ထင်ကောင်းထင်မယ်တဲ့အဲ့တစ်ချိန်ကျတော့မှသူ့မှာခံနိုင်လားပြောလဲပြောရှူးရှူးရှဲရှဲဖြစ်မနေဘူးလားအဲ့စိတ်ထဲမှာဒါပေမဲ့ဗဇက်ကနေပြီးတော့မဆဲလိုက်ဘူးကိုယ်လည်းမဖြစ်ဘူးဒါမကောင်းပါလို့တီးခံလိုက်တယ်တီးခံလိုက်တော့ပြန်ချင်းသွားမယ်နောက်နှစ်ချိန်လဲဒီလိုပဲဖြစ်တယ်နောက်သုံးလေးချိန်တည်းကြလဲကြအောင်မခံနိုင်တော့ဗဇက်ကထုတ်ပြီးတော့ငါဘာကောင်အောင်မိနေတယ်မချဘူးလားချလားပြန်ဆဲပြီးတော့မကျင်တဲ့တော့လက်သီးနဲ့ပါထိုးလိုက်ပဲဟောအဲ့ဒါလို့သွားလိုက်မယ်ကောင်းပြီနော်ကဲအခုနောက်ဆုံးလေ့လာမှာဒိဋ္ဌိကိုလေ့လာတော့ဘာကိုလေ့လာမှာတော့အဲကိလေသာ၃မျိုးကိုနှိုင်းရှင်လေ့လာနေအခုဘာကိလေသာတော့ဒိဋ္ဌိကိလေသာဆိုတာအမှားလားအမှန်လားအမှားကိုယ့်ကိုယ်ကိုဘာလို့ထင်တော့ဓာတ်ခံမပါဘူးလားပါလားဟုတ်ပြီနာအဲ့တော့စိတ်ထဲမှာခင်ဗျားတယောက်တည်းနေလဲမစင်စားလားစင်စားလားဘယ်သူစင်စားတယ်လို့ထင်တော့ဒိဋ္ဌိကိုစိတ်แท้ကိုယောက်တာရံခါရံငါယောက်နေလားအမြဲတမ်းယောက်နေလားလောဘဒေါသယောက်တာနဲ့ငါယောက်တာဘယ်သူကများတော့သိစားစင်စားမမှန်ဘူးလားမှန်လားလောဘဒေါသစိတ်แท้ယောက်တဲ့အချိန်နဲ့ငါယောက်တဲ့အချိန်ဘယ်သူကများတော့အာငါယောက်တဲ့အချိန်အိတ်ရှင်လဲဘယ်သူအိတ်တယ်ထင်တော့စားရင်ကဘယ်သူစားတယ်ထင်တယ်ဒီလိုဆိုရင်စိတ်ထဲမှာဘယ်သူကအများဆုံးရောက်လဲတော့ဗဇက်ကမပြောလားပြောလားဝစီကံပြောတယ်ကဘယ်သူပြောတယ်လို့ထင်တော့ကာယကံလုပ်တယ်ကဘယ်သူလဲလို့ထင်တော့ဒီဆိုဒိဋ္ဌိရဲ့လောဘရဲ့ဒေါသရဲ့စိတ်ထဲမှာပြင်းပြင်းထန်ထန်သလုံးတက်ကြွနေတာလောဘလားဒေါသလားဒိဋ္ဌိလားအေးအဲ့ဒါကြောင့်နားလည်ပြီဆိုရင်ငါကိုရှော့လို့ကျွန်တော်တို့ကသင်ရတယ်ဆိုတော့ငါဆိုတဲ့ဟာမမြင်ဘူးခင်ဗျားတို့ကလောဘကူပဲကြည့်တော့မြင်လွယ်တော့ဒေါသကိုပဲကြည့်လွယ်ပြီးတော့အများစုကသင်ယုံညွန်းတာကဘယ်လိုလားလို့ဆိုတော့လောဘလျှော့ဒေါသလျှော့ငါလျှော့လို့တရားအောင်မှမပြောဘူးသိမှုသာကြာတရားခံရဘူးတို့အေးအဲ့ဒါမမှန်ဘူးလားမှန်လားအဲ့ဒါလို့သူတေသနာလုပ်ဖို့မကောင်းလားကောင်းလားအေးအဲ့ဒါကြောင့်မို့တကယ်လျှော့မယ်ဆိုရင်လောဘဒေါသအရင်လျှော့ရမလားဘယ်သူ့ကိုအရင်လျှော့ရမလားငါကူအရင်လျှော့ရမှာတဲ့သဘောပေါက်ပြီနော်ကဲတရားမို့လို့ဓမ္မမိတ်ဆွေတို့ဒီကနေ့ဆွေးနွေးခဲ့တဲ့ဟာဒီငါခေါ်သောအတ္တဒိဋ္ဌိသည်အပေကိုချပါလိမ့်မယ်ဘယ်ကိုချမှာတော့အပေကိုချရင်တကယ်တော့ငါဆိုသောငါဟာမွေးရပါလားမဟုတ်ဘူးတဲ့မွေးတော့ကဘာပဲမွေးတာတော့ရုပ်နဲ့နာမည်စကားပြောတော့သင်ပြီးတော့ဘာနဲ့သင်ရတာငါနဲ့သင်ရတာရုပ်နာနဲ့သင်လို့ရလားအေးအဲ့လိုစကားပြောရင်းနဲ့ဥပါဒဏ်ထဲမှာဘသူရှိတယ်လို့အထင်မှားသွားတာတော့အေးအဲ့ဒီအထင်မှားတာလေးကိုဖြောင်းနိုင်ပြီဆိုရင်ဘာလျှော့တယ်လို့ပြောတာတော့ငါနဲ့ကျွန်တော်ပြောင်းတာလားငါနဲ့ကျမပြောင်းရမှာလားမဟုတ်ပါဘူးတဲ့ပြောရုံပြောစဉ်ပြောပါတဲ့အသိဉာဏ်မှာပြောင်းလိုက်ပါတဲ့အဲ့ဒါကိုတမ္မာဒိဋ္ဌိခေါ်ပါတယ်နော်အဲ့ဒါကိုဝိပဿနာတမ္မာဒိဋ္ဌိခေါ်ပါတယ်ဝိပဿနာတမ္မာဒိဋ္ဌိဖြစ်သူသားလည်းနဲ့ဝိပဿနာဘာဝနာကိုပွားနိုင်ပါတယ်သင်ပြရဲ့ပထမတဏှာဤကွဲဆွေးနွေးမှုကိုခိတ္တရည်နာကြပါစုခင်ဗျာကျွန်တော်တို့စာရွက်ကလေးနဲ့နည်းနည်းရွတ်ဆိုကြရအောင်တဲ့မင်းရဝေထားတဲ့စာရွက်ကလေးတွေတော့ဒီနေ့အလှူရှင်ကဒီနေ့သူတို့ကြွေးမယ်တဲ့အဲ့ဒါကိုစွန်းစားတဲ့လူတွေကိုငါနဲ့မစားပါစီနဲ့အဲ့တော့ညံလေးရအောင်လို့ဟုတ်ပြီလားကဲအားလုံးအစဉ်ပြေကျွန်တော်တို့ བྱ ိုင်းလူပူတော်ကြရအောင်တဲ့ကျွန်တို့သည်ဤအစာအာဟာရများဟုရုပ်ခန္ဓာရှင်ရည်အတွဲစားသုံးရပါသည်ရုပ်ခန္ဓာတို့သည်တစ္ဆက်ကလျေငါကလေးငယ်၍သိနေကြပါသည်ဒုက္ခလစီအသည်ငါကလေးငါကလေးစက္ကန့်တိုင်းစက္ကန့်တိုင်းမ
Satu bini ya bazi, tu yugla siro, selesai tangi itu. Isahara miao, satu ya bazi, ngamu do, ngasui ini, mojo simpanmu, satu ni jemu ba, seni dikhai, wibadna bawa nau, pamiannya. สิ่งใดสาธุบิเวยาบาลีตาดุตาดุตาดุ